Minglava, the king is shoot nama night. Piashi and Nukabato Miako can you woy and dread. Nalona Miago a timpian sin you some your nejado. Yongji do that me a yausi dino go. Minglava Lunukon Sabare. Christmas year need that 1 meow chin. Gausa jine joy watching. Jamma jine au minjin a bounty. You need Tara Piago go where you. Nukabato Miako can you lear she jado, dining at the Mayonji Dumia, Alum Boma, Yenima Sayu, Biwa Solinswa, the Yabasido. Amen. Bigger a baga, pay out the king as a gardogo, a Biwa Managan look, big thick, Yakayade, Sholu minute gua, tower up ya cigar go now can you, tower up Yago chitjao you the door. Dawit aboma, big the Yokari a Jounigo, bigger baga, Yoga Bibabi, Dine Maro, Ludione Dio, Lenemia, Mibane Tadmi, Nico Monoma a chin, a tendo dina a chin, a murosa on chin, a tendo, tabane, taba, Korea deno gangana, the kune, the cook. A monim of Wahajabene. Yanyuri mataja bene, Manalo pitting, suswe, takai chimya, loa, mashija bonet gua. The unet u, a thin the bane the bar, chicky, miano, jabuyan, dwe, you need Pia the kinga, Nukabato, ampshin, Popiatuama, Pibare. Aricaumia lade, Ning Chanjin, Shinde. The Yarogo, Pia the Kindi, you need to my ampshin, the sound lara, Chibare. Dajang, Tower up here, Tandoma Lado, Ning the chin about thee. You need Nukabato go na Tawi. Can you hear Shija do? Miba, Nigo Monoma, that me a Yausi dime boma, Yakubin the Yaubasi do. Amen. Ero, the unet u, Matimia chin, a nympua chin. Teo go deal chilo mea jin, yan yo pue jin, newsu jin, song young jin, or hing nongo jin, a pocha jin, yan lo take kai chinia, a twinema osure a shin jin, matuni lo, shabare. That a twinema osure a shin jin, matuni a twinema, winning jingale, matu chow. And a winning jin, mature a dredjow, the only deal, machinaibu. A thin or the barnet the bar, machinaibu, matimia naibu, silong in your chin, machine naibu. Tajao, ain't no midas to kuma, lene maya, mibane, that me, ni go maunama a changing, a look look jare, look tari. No, a telugine, ongeda, comni pensionet, comni windan. Say on pensionet, say on windan. No, Satao say pensionet, Satao say maluka in jare luri. Winyin ni me, Chow Ture, Chow Longama, we took Birelu, a yeni, Pawinedune, Shea Wineluri, allo. A tema usure, a shinjin, Tuni Jablo, Winyin, Tuni Mesoye. To know tomorrow look kind of Payat, King Amuro. To know tomorrow look kind of see why Lungando, night, Au Minjin, Shida, Chipare. That don't be other king I didn't tamago. We ngabo yan be like that. No gabato ye gouncing gado. Winyin jen to jazzy. Barile, winyin jen to jazzy. So there, no gabato gouncing line, piashing up your kaina, chipare. And I hope Babi, tomorrow. Tamayas win, but Tamazo, Kanji says Damayazwin, Patamazao, a kanji, sesh. And yet, Tikani Ligo, Timaru Pachaya, Damayazwin, Patamazao, a kanji sesh, and yet Dema Ligo, Timaru Payavame, doing to do Paya. Todo shall be thee now, shall eat, ta Yonatan, sing alone thee, Dawi sing alone. Swekalia shiwe, Dawiko go ne amia, chili, Tone night, sholu thee, Dawiko, thank see we, no apart ain't though, not upon Toya do a quingo, pero mamu, Jonathan the le, Dawiko go ne amia, chido jang, tu ne a tu make the haya,
ဖွဲ့ပြီးလျင်မိမိဝတ်သောဝတ်လုံကိုချွတ်၍မိမိအဝတ်တစားများနှင့်ဒါလေခါးစီးတို့ကိုဒါဝိဒ်အားပေးလေ၏ဒီနှုတ်ကပတ်တော်လေးကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာယောနသန်သည်ဒါဝိဒ်ကိုဘာကြောင့်ချစ်ရတယ်ဆိုတဲ့အကြောင်းရင်းလေးကိုဝိညာဉ်တော်ကဖော်ပြတာဖြစ်ပါတယ်ဒါဝိဒ်သည်ဖလိတ္တိလူဂေါလိယဆိုတဲ့ဂျိုင်းယန်ကြီးကိုကြောက်ခဲလေးတစ်လုံးနဲ့လဲကျအောင်သူစွမ်းဆောင်နိုင်ပြီးတော့မှအဲ့ဒီဂေါလိယရဲ့ဓာတ်နဲ့ပဲဂေါလိယရဲ့ခေါင်းကိုဖြတ်ပြီးတော့ဂျေရုရှလင်ကိုပြန်လာတယ်ရှောလုကသူ့ရဲ့ဗိုလ်ချုပ်မင်းအာဗနာကိုမေးတယ်ဟေးအဲ့ဒီကောင်လေးကဘသူ့သားလဲဘယ်ကလဲအာဗနာလည်းမသိဘူးအရှင်မင်းကြီးအသက်တော်ရှိသည့်အတိုင်းကျွန်တော်လည်းမသိဘူးဟာဒါနဲ့ပဲဒါဝိဒ်ကလည်းလာရောကဲခေါ်စမ်းဆိုတဲ့ခါမှာအာဗနာသည်ဒါဝိဒ်ကိုရှောလုမင်းကြီးထံကိုခေါ်ဆောင်လာတယ်အဲ့ဒီအချိန်မှာရှောလုမင်းကြီးကဒါဝိဒ်ကိုတခွန်းတည်းမေးလိုက်တယ်မင်းဘသူ့သားလဲဒါဝိဒ်ကပြန်ဖြေတယ်အရှင်မင်းကြီးရဲ့ကျွန်ဗက်လေမြို့သားယေရှဲရဲ့သားဖြစ်ပါတယ်လို့ရှောက်ထားလိုက်တယ်အဲ့လိုရှောက်ထားတဲ့အချိန်မှာရှောလုမင်းရဲ့ဘေးနားမှာသူ့ရဲ့သားကြီးယောနသန်ရှိတယ်ဒါဝိဒ်အဲ့ဒီလိုရှောက်လိုက်သည့်နောက်ရှောလုရဲ့သားယောနသန်ရဲ့စိတ်နှလုံးဟာဒါဝိဒ်ရဲ့စိတ်နှလုံးနဲ့ဆွဲကပ်သွားတယ်ကိုနဲ့အများချစ်တယ်ရှောလုမင်းကြီးကလည်းမင်းအဖေအိမ်ကိုမင်းမပြန်တော့နဲ့နန်းတော်မှာပဲနေဆိုပြီးတော့နန်းတော်မှာပဲနေဖို့သိမ်းဆဲလိုက်တယ်ပြောမယ်ဆိုရင်ဒါဝိဒ်ကိုရွေးကောက်လိုက်တယ်အဲ့ဒီအချိန်မှာယောနသန်ကမြင်ချင်းပင်ရင်ဒါဝိဒ်ကိုချစ်ပြီးတော့မှသူ့ရဲ့ရှင်ဘရင်သားတို့ဝတ်တဲ့တန်ဖိုးကြီးလာတဲ့အဝတ်အစားတွေရှင်ဘရင်ရဲ့သားတော်မင်းသားတွေသာကြိုင်တဲ့ဒါလေးနဲ့မြခါးစီတို့ကိုလည်းဒါဝိဒ်ကိုပေးအပ်လိုက်တယ်အဲ့တော့ယောက်ျားချင်းမြင်ချင်းချစ်တယ်ဆိုတဲ့အခါမှာလောကသားတွေချစ်တဲ့အချစ်မျိုးလိင်တူချင်းချစ်တဲ့အချစ်မျိုး sexual နဲ့ဆက်ဆိုင်သောအချစ်မျိုးနဲ့ချစ်ချင်းမဟုတ်ပါဘူးဒီနေရာမှာသူတို့ချစ်တဲ့အချစ်ကဝိညာဉ်ချင်းတူလို့ချစ်တာဖြစ်တယ်ယောနသန်သည်ဒါဝိဒ်လျှောက်ထားတဲ့စကားကိုကြားပြီးတဲ့နောက်ဒါဝိဒ်ကိုမြင်ပြီးတဲ့နောက်သူသည်သူ့ရဲ့စိတ်နှလုံးကဆွဲကပ်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်ကြီးကခွာလို့မရတော့ဘူးဒါဝိဒ်ကလည်းယောနသန်ကိုချစ်တယ်ယောနသန်ကလည်းဒါဝိဒ်ကိုချစ်တယ်ချစ်တာတောင်ကိုနဲ့အမျှချစ်တယ်လို့ပြောတယ်အဲ့ဒီအကြောင်းအရာလေးတွေကိုနောက်ပြီးတော့ကျွန်မဆက်လက်ပြီးတော့ရှင်းလင်းသွားမှာဖြစ်ပါတယ်လောလောဆယ်စိတ်နှလုံးဆိုတာလေးကိုစဉ်းစားရအောင်ယောနသန်ရဲ့စိတ်နှလုံးသည်ဒါဝိဒ်ရဲ့စိတ်နှလုံးနဲ့ဆွဲကပ်လျက်ရှိသည်ဖြစ်၍တကယ်တမ်းကျတော့လူတွေမှာစိတ်နဲ့ချစ်တဲ့လူတွေကကြာမခံဘူးနော်စိတ်နဲ့ချစ်တဲ့လူတွေကကြာမခံဘူးမိမိရဲ့စိတ်ခံစားချက်အရာချစ်တဲ့အခါမှာအခြေအနေကောင်းရင်ချစ်တယ်အခြေအနေမကောင်းရင်မချစ်ဘူးကို့မှာအစင်ပြေနေရင်ချစ်တယ်ကို့မှာအစင်မပြေရင်မချစ်ဘူးယောက်ျားလေးတွေကမိန်းကလေးတွေချောလို့ချစ်တယ်လှလို့ချစ်တယ်ငယ်လို့ချစ်တယ်မျက်နှာလေးကနှုတ်ဖက်နေလို့ချစ်တယ်ကိုယ်လုံးလေးကတောင့်တင်းနေလို့ချစ်တယ်တော့အဲ့ဒီခန္ဓာကိုယ်လေးမတောင့်တင်းပြီးတော့ယော့ရဲသွားတဲ့အချိန်မှာအဲ့ဒီအချစ်တွေပျောက်ဆုံးသွားတယ်တချို့မိန်းကလေးတွေကလည်းစိတ်ခံစားချက်ပေါ်မှာမူတည်ပြီးတော့ယောက်ျားလေးတွေကိုချစ်တယ်အော်ဒီယောက်ျားလေးက smart ကြလို့ချစ်တယ်နောက်ခါမိဘတွေကပိုက်ဆံရှိလို့ချစ်တယ်သူက cycle အကောင်းစားကြီးစီးလာလို့ချစ်တယ်နော်ဖနက်ဘိုးဖနက်ကြီးကိုတခါရဲရှူးဖနက်ကြီးကိုအကောင်းစားကြီးလန်ထွက်နေအောင်စီးလာလို့ချစ်တယ်အခြေအနေပေါ်မှာမူတည်ပြီးချစ်တယ်တကယ်တမ်းကျသူကတထေးသားအစ်စ်မဟုတ်ပဲနဲ့အဲ့ဒီအဝတ်အစားတွေကငါဝတ်ထားတာပါလို့သိသွားတဲ့အချိန်မှာအဲ့ဒီအချစ်တွေမရှိတော့လူတွေကစိတ်ခံစားချက်တည်ယာသည်ပြောင်းတယ်လို့ပြောင်းတတ်တယ်အချိန်နာရီတွေပြောင်းတယ်လို့ပြောင်းတတ်တယ်အဲ့ဒါစိတ်နဲ့ချစ်တတ်တဲ့ပုဂ္ဂိုလ်တွေကိုပြောတာဖြစ်တယ်ဒါပေမဲ့ယောနသန်ကသူ့ရဲ့စိတ်နှလုံးနဲ့ဒါဝိဒ်ရဲ့စိတ်နှလုံးဆွဲကပ်တယ်လို့ပြောတဲ့အခါမှာဒီနေရာမှာစိတ်
မဟုတ်ဘဲနဲ့ဝိညာဉ်ဖြစ်တယ်အတွင်းဝိညာဉ်အနက်ဆိုင်ဆုံးတဲ့ကချစ်သွားတာဖြစ်ပါတယ်ဘာဖြစ်လို့မြန်နော်ယောက်ျားချင်းချင်းကြီးချစ်ရတယ်လေလို့ခမမထင်ပါနဲ့မဟုတ်တာတွေလို့ဖို့သူတို့ချစ်ကြခြင်းမဟုတ်ပါဘူးဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့ပြောသွားမှာဖြစ်ပါတယ်တချို့တော့မိန်းကလေးတွေယောက်ျားလေးကိုချစ်တဲ့အခါမှာဒီလိုကဒီလို तू ကဒီလိုတွက်ရင်းနဲ့ဆက်တထေးလို့ပြီးတော့တွက်ကြည့်တော့ဆက်မရှိဖြစ်တဲ့အခါမှာချစ်သူကြီးစားတွေကွဲကြတယ်အိမ်တောင်တွေကွဲကြတယ်ဆိုတာကိုတွေ့ရတယ်ဒါပေမဲ့ဟောဒီအတွင်းဝိညာဉ်အနက်ဆိုင်ဆုံးတဲ့ကချစ်တဲ့လူတွေကတော့ဘယ်လိုအခက်အခဲပဲကြုံဘယ်လိုပြဿနာပဲရှိသီးခံခွင့်လို့ပြီးတော့ချစ်တတ်ကြတယ်ဆိုတာကိုတွေ့ရှိရပါတယ်ဒါဝိဒ်ကိုကြည့်ပါဒါဝိဒ်ရှောက်တင်လိုက်တဲ့စကားကိုကြားပြီးတဲ့နောက်တဲ့ယောနသန်ရဲ့စိတ်နှလုံးသည်ဒါဝိဒ်ရဲ့စိတ်နှလုံးနဲ့ဆွဲကပ်သွားရတာကတော့ဘာလို့လဲဆိုတော့ဝိညာဉ်ချင်းတူလို့ပဲဖြစ်ပါတယ်ချစ်တော်မိဘများနဲ့သားသမီးများစဉ်းစားကြည့်ပါယောနသန်လည်းစဉ်းစားတယ်ရှောလူလည်းစဉ်းစားတယ်ဒီကောင်လေးဒါဝိဒ်ဂေါလိယကိုတတ်နိုင်တဲ့အရည်ချင်းဟာဒါဝိဒ်ရဲ့အရည်ချင်းတော့မဖြစ်နိုင်ဘူးအသက်အရွယ်အရအမောင်းကျွမ်းကျင်မှုအလုံးကိုခြုံငုံကြည့်လိုက်ရင်ဒါဝိဒ်ဒီဂေါလိယကိုတတ်တယ်လို့နာမည်ခံပေမဲ့ဒါဝိဒ်တတ်တာမဟုတ်ဘူးထာဝရဘုရားသည်ဒါဝိဒ်ကိုသုံး၍ဣသရေလလူတွေကိုလာ၍ရံဘက်ပြုတ်နေတဲ့ဖိလိတ္တိလူဘလူးကြီးဂေါလိယကိုထာဝရဘုရားကိုယ်တိုင်တတ်ပစ်တယ်ဆိုတာကိုရှောလူလည်းနားလေတယ်ယောနသန်လည်းနားလေတယ်အဲ့တော့ဒီလူဟာဒီဒါဝိဒ်ဟာတာမန်တော့မဖြစ်နိုင်ဘူးထာဝရဘုရားရဲ့ဗိသိက်ကိုရတော်သူဤအမှုကိုထာဝရဘုရားမပြုတ်ရင်ဘယ်သူမှမပြုတ်နိုင်ဘူးဒါကြောင့်ဒါဝိဒ်သည်ဘုရားသခင်ရဲ့ဗိသိက်ကိုရတော်သူဒါဝိဒ်သည်ဘုရားသခင်ရှေ့မှာမျက်နှာသာရတော်သူဘုရားသခင်အထူးရွေးကောက်ခြင်းခံရတဲ့သူဆိုတာသိသွားတဲ့အတွက်ကြောင့်ဒါဝိဒ်အထဲကထာဝရဘုရားရဲ့ဝိညာဉ်ကိုယောနသန်အထဲမှာရှိတဲ့ထာဝရဘုရားရဲ့ဝိညာဉ်ကချစ်သွားတာဖြစ်တယ်ဒီနေ့ချစ်တော်သားများသမီးများမှတ်ထားဝိညာဉ်မတူရင်မချစ်ဘူးထာဝရဘုရားရဲ့ဝိညာဉ်ရှိတဲ့လူတန်ရှင်သောဝိညာဉ်တော်ရှိတဲ့လူကိုထာဝရဘုရားရဲ့ဝိညာဉ်မရှိတဲ့လူနတ်ဆိုးရဲ့ဝိညာဉ်ရှိတဲ့လူကမချစ်နိုင်ပါဘူးကြည့်ပါအမြင်ကပ်ပါတယ်ဘုရားတရားတွေကလည်းလှုပ်နိုင်လုံးအာကြီးတယ်ဘာလို့လဲလှုပ်ပြန်ပြီဘုရားတွေကလည်းရှ िख ိုးပြန်ပြီစုတွေကလည်းတောင်းနေပြန်ပြီပထနာတွေကလည်းတင်းနေပြန်ပြီဘယ်နဲ့ဘုရားတရားလှုပ်တာဘုရားအမှုတော်ကိုစောင့်တာကိုအမြင်ကပ်เสียလားကတ်တယ်စုတွေလည်းတောင်းနေပြန်ပြီတနေ့မပြီးတော့ဘူးဘာလို့လဲထာဝရဘုရားရဲ့ဝိညာဉ်ကိုနတ်ဆိုးရဲ့ဝိညာဉ်ကမနစ်သက်ဘူးဝိညာဉ်ချင်းမတွေ့ရင်မချစ်ဘူးအမြင်ကတ်တယ်ရှောလူကြည့်ရှောလူဒီထာဝရဘုရားကိုယုံကြည်တော်သူမှတ်နေဒါပေမဲ့အဲ့ဒီခေတ်ကယေရှုအသေးမခံရသေးဘူးယေရှုအသွေးမသွင်းရသေးဘူးယေရှုရှင်ပြန်ထမြောက်ခြင်းမရှိသေးဘူးဒါကြောင့်ထာဝရဘုရားရဲ့ဝိညာဉ်ကလာတယ်စိတ်တော်နဲ့တွေ့ရင်လာတယ်စိတ်တော်နဲ့မတွေ့ရင်ပြန်ထွက်သွားတယ်တနည်းအားဖြင့်ပြောရင်ထာဝရဘုရားရဲ့ဝိညာဉ်ဆိုတာတန်ရှင်သောဝိညာဉ်တော်လာတယ်ပြန်ထွက်သွားတယ်လာတယ်ပြန်ထွက်သွားတယ်ဒါကြောင့်ရှောလူရှိမှာထာဝရဘုရားရဲ့ဝိညာဉ်ထွက်သွားပြီဆိုရင်သူ့ထဲမှာသိုးသောဝိညာဉ်ကပဲနှောက်ရှက်တယ်ဒါကြောင့်သူ့ထဲမှာသိုးသောဝိညာဉ်နောက်ခံမိဘဘိုးဘွားရိုးရာမှောင်မိုက်တကူရှိနေသောကြောင့်သူဒါဝိဒ်ကိုချစ်ပါတယ်နော်ဒါဝိဒ်ဒီဂေါလိယကြီးကိုတတ်နိုင်လိုက်တဲ့အချိန်နော်နောက်ပြီးတော့ဒီသူ့ကိုစောင်းတီးပေးတဲ့အချိန်ကျမ်းစာထဲမှာရေးထားတယ်ရှောလူဒီဒါဝိဒ်ကိုချစ်တာတောင်နည်းနည်းချစ်တာအလွန်ချစ်တယ်ရှောလူဒီဒါဝိဒ်ကိုအလွန်ချစ်တယ်လို့ရေးထားတယ်မချစ်တာမဟုတ်ဘူးဒါပေမဲ့သူကြာမချစ်နိုင်ဘာဖြစ်လို့လဲသူ့ထဲမှာသိုးသောဝိညာဉ်ရှိတယ်နော်ဒီကောင်ဟာငါရှိကဗိသိက်ရွေ့သွားတာသူရှိပဲဖြစ်မယ်သူဒီထာဝရဘုရားရဲ့ဗိသိက်ကိုရတော်သူဒီဘုရားသခင်ရှေ့မှာမျက်နှာသာရတော်သူဒီကောင်းကြီးခံစားရတော်သူဖြစ်နေပြီဒါကြောင့်ငါရဲ့နန်းတော်ကိုလူတော်မှာလားငါရဲ့ကလထိုင်ကိုလာလှုပ်နေတာလားငါကိုသူကဗိသိက်ရှိတဲ့လူဖြစ်တဲ့ကြောင့်ငါကိုဘယ်နေ့တတ်မှာလဲငါသားယောနသန်သည်ဒါဝိဒ်သားနန်းတက်ခဲ့ရင်ငါသားယောနသန်နန်းမတက်ရတော့ပါလားငါရဲ့နိုင်ငံတော်ယောနသန်ရဲ့နိုင်ငံတော်ပျောက်ဆုံးတော့မှာပါလားဣသရေလရှင်မေအရာကနေငါပြုတ်ကြတော့မှာလားဆိုတဲ့
ကြောက်ရွံ့စိတ်တွေစိုးရိမ်စိတ်တွေနဲ့သူသည်ဒါဝိဒ်ကိုတစ်နေ့ထက်တစ်နေ့တန်တရားရှိပြီးတော့မှတတ်ဖို့ရန်အတွက်အမြဲတမ်းချောင်းမြောင်းနေတော့တာဖြစ်ပါတယ်ဒါဝိဒ်ထဲမှာရှိတဲ့ထာဝရဘုရားရဲ့ဝိညာဉ်ဒါဝိဒ်ထဲမှာရှိတဲ့ထာဝရဘုရားရဲ့ဗိသိက်ကိုရှောလူသည်လုံးဝမနာလို့ဖြစ်နေတာဖြစ်ပါတယ်နော်ဒါဝိဒ်ထဲမှာဘုရားသခင်ရဲ့ဗိသိက်ရှိတယ်ဆိုတာကိုယောနသန်သိသလိုရှောလူသိပါတယ်ဒါပေမဲ့သူ့ရဲ့မနာလိုခြင်းကြောင့်သာသူသည်ဒါဝိဒ်ကိုမချစ်နိုင်တော့ဘူးပြိုင်ဘက်လိုသဘောထားတယ်ဒါဝိဒ်ကိုတပ်ဖြတ်ဖို့ပဲအမြဲတမ်းချောင်းမြောင်းပြီးတော့ကြံစီနေတော့တာဖြစ်ပါတယ်ဘာလို့လဲသူ့အထဲမှာသိုးသောဝိညာဉ်ရှိလို့ထာဝရဘုရားရဲ့ဗိသိက်ခံတော်သူကိုသူကြည့်လို့မရတာပဲဖြစ်ပါတယ်အဲ့တော့ယောနသန်ကတော့သူ့ဖေရှောလူလို့မဟုတ်ဘူးတစ်ဒါဝိဒ်ဒီထာဝရဘုရားရဲ့ဗိသိက်ကိုခံတော်သူနှစ်ထာဝရဘုရားရဲ့ရှေ့မှာမျက်နှာသာရတော်သူသုံးသူ့အဖေရှောလူရဲ့နန်းတော်ကိုဒီဒါဝိဒ်စက္ကန့်မယ်ဆိုတာယောနသန်သိနေပြီနောက်တစ်ခါဣသရေလရှင်ဘုရင်ဖြစ်လာမဲ့ပုဂ္ဂိုလ်လို့သူ့ရဲ့ဝိညာဉ်ထဲကသိနေပြီဒါမဲ့သူသိနေတာကဘာလဲထာဝရဘုရားရဲ့ဗိသိက်ခံတော်သူဟာသူ့အဖေကိုပြန်တတ်မှာတော့မဟုတ်ဘူးဆိုတာသူသိတယ်ဒါကြောင့်သူ့အတွင်းထဲကဒါဝိဒ်ကိုသူဘာဖြစ်လဲလေးစားတယ်သူ့အတွင်းထဲကဒါဝိဒ်ကိုသူချစ်တယ်ချစ်တာတောင်မှပဲဒါဝိဒ်ရဲ့ဝိညာဉ်နဲ့သူ့ရဲ့ဝိညာဉ်ကဆွဲကပ်ပြီးတော့ချစ်တယ်ကိုနဲ့အများချစ်တယ်ဘာဖြစ်လို့လဲခုနပြောခဲ့သလိုယောနသန်ရဲ့ဝိညာဉ်နဲ့ဒါဝိဒ်ရဲ့ဝိညာဉ်ချင်းတူညီနေတယ်ထာဝရဘုရားရဲ့ဝိညာဉ်ချင်းတူညီနေလို့ပဲဖြစ်ပါတယ်ရှောလူဝိညာဉ်လဲထာဝရဘုရားကိုကိုးကွယ်ပါတော်လဲသူ့ရဲ့စိတ်နှလုံးကစိုးညစ်တယ်သူ့ထက်မှာနတ်ဆိုးဝိညာဉ်ဆိုမောင်မိုက်တကူနောက်ခံနတ်ဆိုးအတတ်ပညာကအမြဲတမ်းနောက်ရှစ်တယ်ဒါကြောင့်ဒါဝိဒ်ကိုချစ်တဲ့စိတ်လေးရှိပေမဲ့သူဒီဒါဝိဒ်ရဲ့အကျိုးကိုပျက်စီးအောင်ဒါဝိဒ်သေအောင်သူ့အထက်ကဝိညာဉ်ဆိုးကပဲချုပ်ချဲနောက်ရှစ်နေတာဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ပြောချင်ပါတယ်ကျွန်တော်တို့အသက်တာထဲမှာဘာတွေခွန်အားယူကြမလဲဘာတွေစင်ကြင်ကြမလဲကျွန်တော်တို့အိမ်တောင်မှာလင်းနဲ့မယားမိဘနဲ့သားသမီးသမီးကြီးစားညီကိုမောင်နှမအချင်းချင်းအမှုတော်ဆောင်အချင်းချင်းအသင်းသူအသင်းသားအချင်းချင်းဆဲသူဆဲသားအချင်းချင်းတပည့်တော်စုအချင်းချင်းအသင်းတော်တစ်ပါးနဲ့တစ်ပါးခရိယန်အသင်းတော်ဂိုင်းကနာတစ်ခုနဲ့တစ်ခုယုံကြည်သူအချင်းချင်းဘာလို့မချစ်နိုင်ကြတာလဲလို့ဖះရှင်ကဒီနေ့မိကွန်းထုတ်လိုက်ပါတယ်ဖះရှင်ကကျမကိုဒီနေ့မှာလိုက်တယ်ဘာမှာလိုက်လဲဆိုတော့လင်းနဲ့မယားမိဘနဲ့သားသမီးသမီးစားအသင်းသူတင်သားချင်းချင်းအမှုတော်ဆောင်ချင်းချင်းအသင်းတော်တစ်ပါးနဲ့တစ်ပါးသင့်မြတ်ကြပါတစ်ပါးနဲ့တစ်ပါးရန်လိုခြင်းစောင်းမြောင်းခြင်းတိုက်ခတ်ခြင်းနော်ဒီနှုတ်ကပတ်တော်ကိုဝေဖန်တာတယ်မကဘူး personal တိုက်ခိုက်မှုတွေပါပြုလုပ်နေကြတဲ့အရာတွေရက်တန်းကရပ်ပါတော့ခရိယန်ဖြစ်ပါတော့လေဆဲဆူနေတဲ့အရာတွေနော်မင်းတို့အဲ့ဒီလိုမသိမြတ်ရင်နော်မင်းတို့အဲ့ဒီလိုနော်စောင်းမြောင်းပြီးတော့ရန်လိုနေမယ်ဆိုရင်ငါရဲ့သာသနာတော်ကိုငါအလို့ဆောင်ရွက်လို့မရဘူးမင်းတို့တယောက်နဲ့တယောက်သိမြတ်မှယောနသန်နဲ့ဒါဝိဒ်ညီအကိုချင်းဆွဲကပ်သည်ထက်တာ၍ဆွဲကပ်တဲ့မေတ္တာနဲ့ကိုနဲ့အမျှချစ်မှသာလျှင်ငါရဲ့သာသနာတော်သည်တကိုးနဲ့တိုးပွားပြီးတော့အောင်မြင်မယ်ဒါကြောင့်မင်းတို့အဲ့ဒီလိုမျိုးမသိမြတ်ရင်စီလုံးညညွတ်ခြင်းမရှိရင်တယောက်နဲ့တယောက်အသင်းတော်တစ်ပါးနဲ့တစ်ပါးချစ်ခင်မြတ်နိုးခြင်းမရှိရင်ငါအလုံးလုံးလို့မရဘူးဆိုတဲ့အကြောင်းဖះရှင်ကကျွန်မကိုမှားလိုက်ပါတယ်အဲ့တော့ဒီနေရာမှာရှောလူရဲ့အဓိကပြဿနာကဘာလဲဆိုရင်မနာလိုခြင်းရှင်ဘင်ရာမပြုတ်မှကြောက်ခြင်းဒါဝိဒ်ကဗိသိက်ရသူကိုကဗိသိက်ပျောက်သူဒါကြောင့်ဗိသိက်ရောက်တဲ့လူကဗိသိက်ပျောက်တဲ့လူကိုတတ်၍နန်းတက်မှာကိုရှောလူသည်အလွန်ကြောက်နေတာဖြစ်ပါတယ်ဒါဝိဒ်ကဲ့သို့ဖခင်ရဲ့ဗိသိက်နဲ့အသင်းတော်တစ်ပါးပေါ်ထွက်လာပြီဆိုရင်အကိုတော်များအမတော်များဖြစ်ကြတော့ကျွန်တော်တို့အသင်းတော်တွေကနော်ငယ်ချိုးငယ်နာဖ
ခေါ်တတ်ကြတယ်မားတယ်လို့ထင်ရတဲ့အရာတွေကိုထောက်ပြတတ်ကြတယ်နှုတ်ကပတ်တော်ကိုဝေဖန်တိုက်ခိုက်သည်သာမကနော်အခြားတိုက်ခိုက်เสียနှီးမျိုးစုံနဲ့တိုက်ခိုက်ကြတာထက်ပိုဆိုတာကတော့အထက်လန်းအောက်လန်းနဲ့ထိုသူကိုအပြုတ်ဖြုတ်ပစ်တာပဲဖြစ်ပါတယ်ချစ်တော်မိဘညီကိုမောင်နှမများထိုအရာကိုအလွန်ပဲတတိထားဖို့ယံဖခင်ရှင်ကဒီနေ့ကျွန်မအဖြစ်တိုင်းနိုင်ငံအသီးသီးမှာရှိကြသောဖခင်ရဲ့အမှုတော်ဆောင်များအားလုံးကိုမာလိုက်တာဖြစ်ပါတယ်အမှန်တော့ဒါဝိဒ်ကဘာလို့ပေးတာလဲရှောလူရှင်ဘုရင်မတိုက်နိုင်တဲ့သူ့ရဲ့ဗိုလ်ချုပ်မင်းအာဗနာတောင်မတိုက်နိုင်တဲ့ဒါဝိဒ်အကို၃ယောက်တောင်ကြောက်လို့ပုံနေရတဲ့ဖိလိတ္တိလူဘလူးကြီးဂေါလိယကိုဒါဝိဒ်ကအသက်ဆုံးတိုက်ခိုက်ပေးတာမဟုတ်ဘူးလားပြောမယ်ဆိုလို့ရှိရင် तू တေရင်တောင်တေသွားနိုင်တယ်ဒါပေမဲ့ तू အသက်ကိုတောင် तू မနှမျောပဲနဲ့မိမိရဲ့ဣသရေလအမျိုးဣသရေလတိုင်းပြည်ကိုယ့်ရဲ့တိုင်းသူပြည်သားတွေကိုကွယ်ကာပေးတာမဟုတ်ဘူးလားတလောက်တောင်အသက်ဆုံးပြီးတော့မှကိုယ့်အသက်ကိုတောင်မနှမျောပဲနဲ့ကိုယ့်ရဲ့ဣသရေလတိုင်းပြည်ကိုကွယ်ကာပေးတဲ့ဒါဝိဒ်ကိုကျေးဇူးတင်ဖို့ချစ်ဖို့နေသားတပ်ဖြတ်ဖို့ပဲချောင်းမြောင်းနေတယ်ဆိုတာတော်တော်ကိုစိုးရတဲ့အလုပ်ဖြစ်ပါတယ်အဲ့တော့အတိတ်ပဲကတော့ဘယ်လိုလဲဆိုတော့အော်ငါလူတွေပါသွားမလားငါတိုင်းသူပြည်သားတွေပါသွားမလားငါရဲ့စီးပွားရေးတွေထိခိုက်သွားမလားငါရဲ့ဝင်ငွေတွေလျော့သွားမလားငါတိုးတွေပါသွားမလားစသည်ဖြင့်အဲ့ဒီလိုမျိုးစိုးရင်ပူပန်နေကြလို့ပဲဖြစ်ပါတယ်စစ်မှန်စွာဝေငှတဲ့ဖခင်သခင်ရဲ့နှုတ်ကပတ်တော်တန်ရှင်းသောဝိညာဉ်တော်ကဖွင့်ပြတဲ့အရာသွန်သင်တဲ့အရာတွေကိုပြောင်းပြန်တောင်းပြန်လှန်ပြီးတော့ဒါမားတယ်ဆိုပြီးတော့ထောက်ပြနေကြတဲ့သူတွေရှိပါတယ်တကယ်တော့ပင်လယ်ရေဆိုတာတယောက်တည်းတောက်လို့မကုန်ပါဘူးမြန်မာနိုင်ငံမှာ56တန်းကမ္ဘာပေါ်မှာတန်း9000ကုန်သောလူသားတွေတဲကကဲတင်ခြင်းမရသေးသောသူအသက်ရှင်တော်မူသောဖခင်ကိုလုံးဝတောင်မသိသေးသောသူမကြားသေးသောသူယေရှုခရစ်တော်ကိုသိတယ်ယုံတယ်ကြားတယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကိုမကြားဘူးသေးသောသူမသိဘူးသေးသောသူဝိညာဉ်တော်ကိုမရသေးသောသူများအတွက်အသုံးတော်ခံမဲ့အသင်းတော်မြောက်များစွာလိုအပ်နေပါတယ်ယနေ့ရှိတဲ့အသင်းတော်တွေနဲ့မလုံလောက်ပါဘူးယခုရှိတဲ့ဧဝံဂေလိဆရာဓမ္မဆရာတွေနဲ့သင်းအုပ်တွေနဲ့မလုံလောက်ပါဘူးနောက်ထပ်မြောက်များစွာသောဟောပြောဝင်ငှနိုင်မဲ့ဧဝံဂေလိဆရာကောင်းနေမိမိအသက်ကိုတောင်မနှမျောပဲဧဝံဂေလိလုံးမဲ့ပုဂ္ဂိုလ်မြောက်များစွာလိုအပ်နေပါတယ်အသက်ရှင်တဲ့ထာဝရဘုရားကိုလူသားတိုင်းသိရှိသွားဖို့ရန်အတွက်အသုံးတော်ခံမဲ့အသင်းတော်အသုံးတော်ခံမဲ့လူပုဂ္ဂိုလ်မြောက်များစွာလိုအပ်နေပါတယ်ဒါပေမဲ့လေကျမတို့လူတွေသည်ထိုကဲ့သို့မျိုးပေါ်ပေါက်လာတဲ့အခါမှာဝလုံးနဲ့ထိုးချတတ်တယ်ရည်နစ်တဲ့သူဝါကူပြီးတော့ထိုးတတ်တယ်ဆိုတာကိုတွေ့ရှိရပါတယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများကျမတို့ကိုယ်တိုင်အဲ့ဒီလိုလူမျိုးအမျိုးအစားတွေထဲမှာများပါနေမိသလားဒီနေ့ယုံကြည်သူတွေအသင်းတော်တွေဒါဝိဒ်ဆိုတဲ့ထာဝရဘုရားရဲ့ဗိသိက်နဲ့လာတော်သူမိမိတိုင်းနိုင်ငံရဲ့မှောင်မိုက်တကိုးကိုဖြိုခွဲရှင်းလင်းပေးတော်သူထာဝရဘုရားရဲ့ဗိသိက်နဲ့စေလွတ်ပေးတော်အသင်းတော်တို့မို့လူပုဂ္ဂိုလ်ကိုဘာဖြစ်လို့မကြိုးဆိုနိုင်ကြတာလဲဘာဖြစ်လို့မချစ်နိုင်ကြတာလဲကိုယ့်ထက်သာလို့မနာလို့မြန်ဖြစ်မိတာရှိပါသလားဖခင်သခင်သည်အသင်းတော်တစ်ပါးနဲ့တစ်ပါးယုံကြည်သူတစ်ယောက်နဲ့တစ်ယောက်အသုံးပြုတဲ့နေရာချင်းမတူပါဘူးဟိုဆရာကိုဟိုဆရာအလျောက်သုံးတယ်ဒီဆရာကိုဒီဆရာအလျောက်သုံးတယ်ဟိုဆရာမကိုဟိုဆရာမအလျောက်သုံးတယ်ဒီဆရာမကိုဒီဆရာမအလျောက်သုံးတယ်ဟိုဧဝံဂေလိဆရာကိုဟိုနေရာမှာသုံးတယ်ဒီဧဝံဂေလိဆရာကိုဒီနေရာမှာသုံးတယ်ကျမ်းစာထဲမှာယောဘသည်စီးစိမ်ကြီးပြီးတော့သူ့ဒေသမှာသူနာမည်အရန်ကြီးတဲ့သူတယောက်ဖြစ်တယ်လို့အာဗြဟံသည်လည်းသူနဲ့ခစ်ပြိုင်အာဗြဟံနဲ့ခစ်ပြိုင်ယောဘနဲ့ခစ်ပြိုင်နော်အာဗြဟံရှိတာပဲနော်အာဗြဟံကိုကောင်းကြီးပေးတယ်လို့ဟိုဘက်မှာယောဘကိုလည်းကောင်းကြီးပေးနေတာပဲဒီဘက်မှာအာဗြဟံကိုချီးမြှောက်တယ်လို့ဟိုဘက်မှာယောဘကိုလည်းချီးမြှောက်နေတာပဲတခုပဲရှိတယ်အာဗြဟံရဲ့အမျိုးအနွယ်ကိုသာလျှင်ဣသရေလအမျိုးလို့သတ်မှတ်ပြီးတော့ဝိညာဉ်ရေးကောင်းကြီးကို
ပေးဖို့ကျွန်တော်တို့ကိုဝိညာဉ်ရကောင်းကြီးတကယ်အာဗြဟံအမျိုးအစ်စ်တွေကတော့လောကကောင်းကြီးသူတို့ခံစားရပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဘုရားသခင်ယေရှုတော်ကြောင့်ဝိညာဉ်ရေးရကောင်းကြီးခရစ်တော်ကိုခေါ်ပြီးလက်ခံ၍ဒါဝိဒ်မင်းရဲ့မျိုးရိုးနော်ဒါဝိဒ်မင်းရဲ့အမျိုးအနွယ်ကိုစောင့်ထိန်ရတော်သူယေရှုခရစ်တော်ရဲ့အမျိုးအနွယ်များဖြစ်လာရတဲ့အခွင့်ကိုဘုရားရှင်ကပြင်ဆင်ပေးတာဖြစ်ပါတယ်အမှန်တော့ဒါဝိဒ်ကဣသရေလတိုင်းပြည်ရဲ့ရန်ဆွဲတွေကိုရှင်းလင်းပေးတာမဟုတ်ဘူးလားဣသရေလတွေကြောက်နေရတဲ့ရန်သူကိုမောင်းထုတ်ပေးတာမဟုတ်ဘူးလားဣသရေလစစ်သားစစ်သူရဲတွေတောင်မတိုက်နိုင်တဲ့သူကိုတိုက်ပေးတာမဟုတ်ဘူးလားဒါကြောင့်ကျွန်တော်တို့မှာဂန္ဓတစ်ခုမှာပါဝင်ကြတဲ့သူသူ့အရေးချင်းသူ့အစွမ်းအစသူ့တာလင်သူ့စုကျေးဇူးနဲ့ပါဝင်ကြတော့သူများကိုကျွန်တော်တို့ဒီကြိုဆိုဖို့လေးမြတ်ဖို့ချစ်ခင်ဖို့ချစ်တာတောင်မှာပဲညီအကိုချင်းဒီ brotherly love နဲ့ချစ်နေတာမကညီအကိုချင်းဆွဲကပ်တီထက်တာ၍ဆွဲကပ်တဲ့မေတ္တာကိုယ့်ရဲ့မိန်းမကိုချစ်တာထက်တာ၍ချစ်တဲ့မေတ္တာနဲ့ချစ်ဖို့ရန်လိုအပ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့မလွတ်ဆောင်နိုင်တဲ့အရာကိုလုပ်ပေးတဲ့သူအသင်းတော်တစ်ပါးနဲ့တစ်ပါးမတူဘူးဆရာတစ်ပါးနဲ့တစ်ပါးမတူဘူးအဲ့ဒီလိုလုတ်ပေးနိုင်တဲ့သူကိုမနာလို့မဖြစ်ဖို့နဲ့မျက်မုံမကျိုးဖို့ဒီနေ့ဖရာသခင်သည်ကျွန်တော်တို့ကိုမှာလိုက်တာဖြစ်ပါတယ်အဲ့တော့ကဘာဦးကျမ်းအခန်းကြီး39တစ်ချက်လောက်ကြည့်ရအောင်ကဘာဦးကျမ်းအခန်းကြီး39အခန်းကြီး39အငယ်3မှ6ကလေးကိုတစ်ချက်လောက်ကြည့်ရအောင်3မှ6ဣသရေလသည်အသက်ကြီးစဉ်အခါယောသတ်ကိုရသောကြောင့်အခြားသောသားအပေါင်းတို့ကိုချစ်သည်ထက်ယောသတ်ကိုသာ၍ချစ်၏အစင်းရောင်ထူးခြားသောအင်ကြီးကိုချုပ်၍ပေး၏အဖသည်မိမိသားအပေါင်းတို့တွင်ယောသတ်ကိုသာ၍ချစ်ကြောင်းကိုအကိုတို့သည်သိမြင်သောအခါသူ့ကိုမုန်း၍မေတ္တာစကားကိုသူ့အားမပြောနိုင်ကြယာကုပ်မှာလီအာနဲ့ရခေလဆိုပြီးတော့ဇနီးနှစ်ယောက်ရှိတယ်သူတို့ဇလန်းလေးကိုလည်းအားလုံးသိပြီးသားပါအဲ့တော့ကျွန်မနှစ်ယောက်မိန်းမကျွန်မနှစ်ယောက်လည်းရှိတယ်စုစုပေါင်းမယား၄ယောက်ရှေ့ကလီအာရဲ့သားသမီးတွေရှိတယ်ကျွန်မနှစ်ယောက်ရဲ့သားသမီးတွေရှိတယ်တို့တော့ရခေလဒီမြုံနေကလေးမမွေးဘူးတို့တော့လီအာကမွေးလိုက်ကျွန်မတွေကမွေးလိုက်တို့တော့နောက်ပိုင်းကျမှရခေလဒီသားယောသတ်ကိုမွေးတယ်ယောသတ်ပြီးဘန်ဂျမင်ကိုမွေးတယ်ဒါပေမဲ့ဘန်ဂျမင်ကိုမွေးပြီးတဲ့နောက်ရခေလတိတ်ဆုံးသွားတယ်အဲ့တော့ယောသတ်နဲ့ဘန်ဂျမင်ကိုသူကရခေလကိုချစ်တယ်ယာကုပ်ကဒါကြောင့်ရခေလကိုသူအယံကိုချစ်တဲ့အတွက်ကြောင့်ရခေလကမွေးတဲ့သားနှစ်ယောက်ကိုလည်းချစ်တယ်အဲ့တော့ဘန်ဂျမင်ကတော့တိတ်လူလားမမြောက်သေးဘူးအဲ့တော့ယောသတ်ကိုအယံချစ်တဲ့အတွက်ကြောင့်အစင်းအယောင်ထူးခြားသောအင်ကြီးကိုချုပ်ပြီးတော့ပေးတဲ့အခါမှာအဖေကသူတို့ထက်သူ့ရဲ့အကိုတွေကနော်သူတို့ထက်ဒီယောသတ်ကိုအဖေကပိုချစ်ပါလားဆိုတာအဖေကိုလည်းမကြည်နပ်ဘူးယောသတ်ကိုလည်းမကြည်နပ်ဘူးဒါကြောင့်သူတို့ဒီမေတ္တာစကားကိုမပြောနိုင်ကြဘူးမုန်းတယ်ဒါကြောင့်လည်းသူတို့တတ်ဖို့ကကြံစီတယ်ရေရွေးနဲ့မှချတယ်နောက်မိဒရန်လူတွေရဲ့လက်ထဲမှာရောင်းစားလိုက်တယ်အဲ့ဒီလိုမျိုးအမျိုးမျိုးကြံစီခဲ့တယ်ဒီနေ့ချစ်တော်မိဘညီကိုမောင်နှမများဖယားသခင်ပေးတဲ့အစင်းအယောင်ထူးခြားသောအင်ကြီးကိုဝတ်ထားရတဲ့ပုဂ္ဂိုလ်ကိုအဲ့ဒီအင်ကြီးမရတဲ့သူတွေကမနာလိုမုန်းတီးမယ်ဆိုရင်ဒါကတော့မဟုတ်ပါဘူးယာကုပ်ကိုပါလို့ယောသတ်ကိုမှပေးရတာလဲလို့ကျမတို့ဝေဖန်စရာအကြောင်းမရှိသလိုဖယားသခင်ကသူချစ်လို့ဝိညာဉ်စုကျေးဇူးဝိညာဉ်ဘိတ်သိက်ပေးအပ်ထားတဲ့အသင်းတော်ကိုလည်းကျမတို့ဘာမှကျမတို့အပြစ်တင်စရာအကြောင်းမရှိပါဘူးထာဝရဘုရားကသူစိတ်တော်နဲ့တွေ့လို့ဒါဝိဒ်အပေါ်မှာဘိတ်သိက်ပေးတာကိုလည်းကျမတို့ဘာမှမနာလို့ဖြစ်စရာအကြောင်းမရှိပါဘူးသူဘိတ်သိက်နဲ့သူဖြစ်ပါတယ်ဘိတ်သိက်မရသေးရင်တော့ဘုရားသခင်ရှိမှာတောင်းဖို့ဒါမှတခုတော့ရှိပါတယ်ဘိတ်သိက်ဆိုတာကျွန်မပြောခဲ့ပြီးခဲ့တဲ့အပတ်ကဒါဝိဒ်ကဘိတ်သိက်အကြောင်းနားလဲလို့ဘိတ်သိက်ပေးပါလို့ဘုရားသခင်ရှိမှာသူမတောင်းခဲ့ပါဘူးဘိတ်သိက်
ဆိုတာလဲသူဘာမှမသိပါဘူးရိုးသားစွာထာဝရဘုရားကိုချီးမွမ်း၍စောင့်တည်၍သိုးကြောင်းနေသောတာမန်လူငယ်လေးတယောက်ပဲဖြစ်ပါတယ်ဒါပေမဲ့ဖယားသခင်သည်သူ့ရဲ့နှလုံးသားကိုကြိုတင်၍သိမြင်သောကြောင့်နှလုံးသားလှတဲ့ဒါဝိဒ်ကိုပိတ်သိမ်းပေးလိုက်တာပဲချစ်တော်မိဘသားသမီးများပိတ်သိမ်းလိုခြင်းနှလုံးသားလှပါစေပိတ်သိမ်းလိုခြင်းနှလုံးသားဖြူစင်ပါစေရန်သူကိုတောင်ချစ်နိုင်တဲ့မေတ္တာရှိရင်ဒီကျမ်းစာမှာဆက်ပြီးနောက်ပတ်တွေမှာလေ့လာသွားရင်တွေ့လိမ့်မယ်ရှောလုကဒါဝိဒ်ကိုတတ်ဖို့လိုက်တယ်ဒါဝိဒ်ကရှောလုကိုတတ်ဖို့အခြေအနေနှစ်ကြိမ်ရခဲ့တယ်ဒါဝိဒ်မတတ်ခဲ့ဘူးရှောလုရဲ့အင်ကြီးကိုဖြတ်တယ်ပြီးတော့မှအဖေဒီမှာကြည့်နော်သူရောက်ခမလည်းဖြစ်တယ်ဆိုတော့အဖေဒီမှာကြည့်အဖေကိုကျွန်တော်တတ်ဖို့ကြုံနေကျွန်တော်မတတ်ဘူးနော်ထာဝရဘုရားရဲ့ဘိသိက်ခံတော်သူကိုကျွန်တော်လုံးဝမထိခိုက်ပါဘူးအဲ့ဒါလည်းမရဘူးရှောလုကဒါဝိဒ်ကိုတတ်ဖို့ဆက်လိုက်နေတာပဲနောက်အိတ်နေတယ်ရှောလုအိတ်နေတယ်ဘာလို့လဲသူ့ခေါင်းရင်းကရေဘူးနဲ့လှန်ကိုဒါဝိဒ်ယူသွားတယ်ရှောလုမသိလိုက်တတ်မယ်ဆိုတတ်လို့ရတယ်လေပထမတစ်ခေါက်မှလည်းတတ်လို့ရတယ်လေဒုတိယတစ်ခေါက်မှလည်းတတ်လို့ရတယ်လေဒါပေမဲ့ဒါဝိဒ်ရဲ့နှလုံးသားသည်ရန်သူကိုပင်ချစ်တတ်တဲ့နှလုံးသားရှောလုတည်တဲ့အခါမှာသူငိုတယ်ရန်သူတည်ရင်ခမငိုလားဟေးဟေးငါရန်သူကြွသွားပြီဝန်တာလိုက်တာအဲ့ဒါကြောင့်လေခမဘိသိက်မရတာရန်သူတည်တာတောင်သူ့ကိုတတ်ဖို့လိုက်နေတဲ့ရှောလုတည်တာဒါဝိဒ်ငိုတယ်ဒါကြောင့်နှလုံးသားလှတော်သူသည်ဘုရားရှင်ရဲ့ဘိသိက်ကိုခံစားရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လောကမှာဒါဝိဒ်ကဲ့သို့ယောသပ်ကဲ့သို့ထာဝရဘုရားရဲ့ဘိသိက်ကိုခံစားရသောလူပုဂ္ဂိုလ်သို့မဟုတ်အသင်းတော်ပေါ်ပေါက်တိုင်းမှာကျွန်တော်တို့ထိုးမချမိဖို့ဝေဖန်ပြစ်တင်မကဲ့ရဲ့မိဖို့ဟာသူကတော့မင်းကလေးပါဟာသူကတော့အဖွားကြီးပါဟာသူကတော့လူငယ်လေးပါလို့ကျွန်တော်တို့အထင်သေးစရာအကြောင်းတော့မရှိပါဘူးဒါပေမဲ့တခုပဲဝေဖန်ပိုင်းခြားနိုင်ရမှာထာဝရဘုရားထံမှလာတဲ့ဉာဏ်နဲ့ပညာအပြင်ပိုင်းခြားနိုင်ရမှာကတော့အစစ်လားအတုလားဝါဝါမြင်တိုင်းရွှေမထင်ဖို့လဲလိုအပ်ပါတယ်တချို့သောသူများဘိသိက်မရှိတော့လဲရှိတဲ့ကဲ့သို့လှုပ်ဆောင်တတ်တဲ့နတ်ဆိုးပညာနဲ့လှုပ်ဆောင်တတ်တဲ့ဆိုတဲ့အရာတွေကိုလည်းချစ်တော်သားများသမီးများနားလည်ဖို့လိုအပ်ပါတယ်နတ်ဆိုးလဲနတ်ဆရာလဲတကူပြတ်တတ်တယ်နတ်ဆိုးနတ်ဆရာလဲအနာရောဂါငြိမ်းခြင်းလှုပ်ဆောင်တတ်ပါတယ်ဆိုတာကိုနားလည်ထားဖို့လိုအပ်တာဖြစ်ပါတယ်ယုံကြည်သူတယောက်နဲ့တယောက်အသင်းတော်တစ်ပါးနဲ့တစ်ပါးဖျားသခင်ဘိသိက်ပေးတာချင်းမတူညီတဲ့အတွက်ကြောင့်ကျွန်တော်တို့မနာလိုစရာအကြောင်းမရှိပါဘူးဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကိုကြားနာရတဲ့ချစ်တော်မိဘညီကိုမောင်နှမများကျွန်တော်တို့ယောသပ်ရဲ့အကိုတွေလိုညီလေးကိုမနာလိုတော့သူမဖြစ်ဖို့ရှောလုကဲ့သို့ဒါဝိဒ်ကိုသူ့ရဲ့သမက်လည်းဖြစ်တယ်နော်ကိုယ့်ရဲ့သမက်ကိုတတ်ဖို့ရန်လိုက်တော်သူမဖြစ်ပါမည်အကြောင်းရှင်ဒီအသက်တာနဲ့စိတ်နှလုံးသားလေးတွေကိုကျွန်တော်တို့ဒီနေ့ပြင်ဆင်ကြရအောင်ဖျားရှင်လက်ထက်အနံ့ကြရအောင်ကျွန်မမလေးရှားကိုကျွန်မ3ခေါက်လောက်ရောက်ခဲ့ပါတယ်ကျွန်မမလေးရှားကိုရောက်တဲ့အချိန်မှာအသင်းတော်တစ်ပါးကဆရာတစ်ပါးကပြောပါတယ်ဆရာမကြီးနဲ့တွေ့ရတာဝမ်းသာတယ်ဆရာကြီးဦးထွန်းလင်းကကျမတို့ရဲ့မြန်မာနိုင်ငံရဲ့မှောင်မိုက်တကူတွေမြန်မာနိုင်ငံရဲ့ဖုံးဆိုးမြေတွေခြုံွယ်ပိတ်ပေါင်းတွေကိုရှင်းလင်းပေးခဲ့လို့ကျွန်တော်တို့ဒီနေ့အမှုတော်ကိုကောင်းမွန်စွာလှုပ်ဆောင်နိုင်သောအခွင့်ရရှိတယ်လို့သူကအဲ့လိုနှုတ်ကနေပြီးတော့ဝန်ခံပြောကြားတာကိုတွေ့ရပါတယ်အဲ့လိုဝန်ခံတဲ့လူသိမြင်တော်သူရှားပါတယ်အဲ့ဒီလိုဝန်ခံပြောကြားတဲ့နော်ကျမကိုမျက်နှာလုပ်ပြီးသူပြောတာမဟုတ်ပါဘူးကျမနဲ့တွေ့တဲ့အချိန်မှာကိုပဲသူကဒီစကားလေးထွက်ပေါ်လာတာဖြစ်ပါတယ်အဲ့လိုဝန်ခံပြောကြားတော့ဆရာကိုလည်းဖျားသခင်တာ၍အသုံးပြုပါစေအဲ့တော့လူအတိအမှတ်မပြုတ်ခြင်းနေပါစေထာဝရဘုရားရဲ့အခွင့်နဲ့ဆက်လက်ချီတက်နေရမှာကဒါဝိဒ်ကဲ့သို့ယောသပ်ကဲ့သို့ဘိသိက်ရသောသူများဖြစ်ပါတယ်
အကိုရီရဲ့စီတာချင်းခံရလို့ယောသက်ရဲ့အသက်တာဒီဆုံးရှုံးမသွားဘူးတာ၍ဖျားနဲ့နီးတယ်တာ၍ဖျားကဆွဲခေါ်တယ်နာခံခြင်းယုံကြည်ခြင်းနဲ့ဆက်လက်ချီတက်တဲ့အခါမှာနောက်ဆုံးအီဂျစ်နိုင်ငံမှာဒုတိယဘယင်ကန်အဖြစ်တောင်ချီးမြှောက်ခြင်းခံရတာဖြစ်ပါတယ်ဘိသိက်ခံရသောသူကိုလူကစီတာမလားနတ်ဆိုးကစီတာမလားမှောက်မိုက်တကူကစီတာမလားဘယ်သူမှစီတာလို့မရပါဘူးရေကိုခုတ်လို့ပြတ်ရင်ပြတ်မယ်ထိုအရာကိုဘိသိက်ကိုရွေးလျော့စီတာဖောက်ပြန်စီတာသူတစ်ပါးမဟုတ်ဘူးကိုယ်တိုင်ရဲ့စိတ်နှလုံးပဲဖြစ်ပါတယ်အဲ့တော့ဟုတ်ပါပြီသားတော်ယောနသန်ကဒါဝိဒ်ကိုမြင်ချင်းချစ်တယ်အဲ့တော့ယောက်ျားချင်းချစ်တယ်ဆိုတော့ကျွန်တော်တို့တလွဲတော့မထင်စေခြင်းဘူးဒီခေတ်လိုလိန်တူခြင်းဆက်ဆံခြင်းလို့ချစ်တဲ့အချစ်မျိုးလည်းမဟုတ်ဘူးဒါဝိဒ်ရဲ့လှပတဲ့နှလုံးသားနဲ့ဒါဝိဒ်အထဲမှာရှိတဲ့ထာဝရဘုရားရဲ့ဝိညာဉ်ကိုယောနသန်ကချစ်ခြင်းနော်ယောနသန်ကလေးစားခြင်းမျက်နှိုးခြင်းပဲဖြစ်ပါတယ်အဲ့တော့ရှောလုကဝိညာဉ်စိုးကြောင့်ဒါဝိဒ်ကိုချစ်တော်လဲမကြည်ဖြူနိုင်ဘူးယောနသန်ကတော့သူ့အဖေလိုစိုးသောဝိညာဉ်ရဲ့နှောက်ယှက်ခြင်းကိုမခံရတဲ့အတွက်ကြောင့်သူကဒါဝိဒ်ကိုချစ်နိုင်တာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများဒီနေရာမှာကျမတို့ဘာကိုနားလည်ရမလဲဆိုရင်ချစ်ချင်ပါတော့လဲမချစ်နိုင်တာဖယားကိုချစ်ချင်ပါတော့လဲမချစ်နိုင်တာဖယားကိုအချိန်ပေးချင်ပါတော့လဲမပေးနိုင်တာဖယားကိုရှေးဥစွာသောမေတ္တာနဲ့သခင်ယေရှုခရစ်တော်ကိုရှေးဥစွာတဲ့မေတ္တာနဲ့ချစ်ချင်ပါတော့လဲမချစ်နိုင်တာကိုလင်ကိုယောက်ျားကိုသားသမီးကိုချစ်ချင်ပါတော့လဲမချစ်နိုင်တာကိုရဲ့ညီကိုမောင်နှမချင်းညီကိုမောင်နှမဆိုတဲ့အသိစိတ်ဓာတ်နဲ့ချစ်ချင်ပါတော့လဲမချစ်နိုင်တာသူ့ရဲ့ဆိုးသွမ်းမှုကိုအကြောင်းပြု၍သူ့ရဲ့အလိုက်မသိမှုကိုအကြောင်းပြု၍ကျမတို့မချစ်နိုင်ရခြင်းသည်အမှန်ဆိုရင်ကျမတို့အထဲမှာရှိတဲ့ဝိညာဉ်ဆိုးကြောင့်ဖြစ်တယ်တကယ်ပဲခရစ်တော်ရဲ့ဝိညာဉ်ကိုရပြီးတော့တန်ရှင်သောဝိညာဉ်တော်ကိုရပြီးတော့အဲ့ဒီဝိညာဉ်တော်နဲ့ရှောက်လန်းမယ်ဆိုရင်သူတစ်ပါးရဲ့အားနည်းချက်ကိုထောက်ပြနေတာနဲ့ပဲကျမတို့အချိန်ကုန်တော့မှမဟုတ်ဘူးထို့သူအတွက်ကျမတို့ဒူးထောက်ပြီးတော့ဆူတောင်းမှဖြစ်ပါတယ်ဒါကြောင့်ကျမတို့လည်းအထဲမှာရှိတဲ့မိဘဘိုးဘွားရဲ့ရိုးရာနတ်ဆိုးပညာမှောင်မိုက်တကူကိုကျမတို့ရဲ့အတွင်းထဲမှာလုံးဝလက်မခံဘဲနဲ့ကျမတို့ညင်းပဲရှုံချဖို့လိုအပ်ပါတယ်ကိုယ်တိုင်လည်းလေ့လာလိုက်စားခဲ့တာရှိတယ်ဆိုရင်လည်းစွန့်ပစ်ဖို့လိုအပ်ပါတယ်ဝိညာဉ်တော်ရဲ့အကူအညီလိုပါတယ်ဝိညာဉ်ဘာသာစကားပြော၍ဖျားနဲ့မိသားရဖွဲ့၍အဲ့ဒီညစ်ညူးတဲ့နတ်ဆိုးမောက်မိုက်တကိုးတွေကိုကျမတို့ရှင်းလင်း၍ကျမတို့ရဲ့ဝိညာဉ်ကျမတို့ရဲ့အသက်တာကျမတို့ရဲ့နှလုံးသားတွေကိုကျမတို့တန့်စင်ခြင်းပြုဖို့ရန်ဖျားလက်ထဲကိုအနှံ့ရမှာဖြစ်ပါတယ်လိုက်သူမရှိပဲပြေးကြရတဲ့ရှောလူမင်းကြီးဟာသူဘိတ်သိက်ပျောက်တဲ့အတွက်ကြောင့်နောက်ဆုံးရင်နာစရာကောင်းတယ်နော်ဘိတ်သိက်ပျောက်တော့သူရဲ့ဘဝရင်နာစရာကောင်းတယ်သူကြောက်နေတဲ့ဒါဝိဒ်ကသူ့ကိုမတတ်ဘူးငါကိုတတ်တော့မှာပဲဒါဝိဒ်ကလို့ထင်နေတဲ့ဒါဝိဒ်ဒီဘိတ်သိက်ခံတော်သူထာဝရဘုရားရဲ့ဘိတ်သိက်ခံတော်သူရှောလူကိုသူမတတ်ခဲ့ပါဘူးနောက်ဆုံးဘသူကတတ်လဲရန်သူဖက်လက်တိကတတ်သွားတယ်နော်ဂေါလိယရန်ကိုဒါဝိဒ်အမြင့်အောင်နိုင်ခဲ့ပေမဲ့နောက်ပိုင်းမှာဖက်လက်တိတွေကတစ်ချိန်လုံးဒီခေတ်မှာဆိုပါလက်စတိုင်းနဲ့ပေါ့နော်ပါလက်စတိုင်းတွေကအမြဲတမ်းလာတိုက်တယ်နောက်ဆုံးအဲ့ဒီဖက်လက်တိတွေပါလက်စတိုင်းတွေလာတိုက်တဲ့အချိန်မှာရှောလူနဲ့တကွသူ့ရဲ့သားတော်တွေလည်းသူနဲ့အတူလဲသေးခဲ့ရတယ်ယောနသန်မေလခိရှွာမှာစ၍သူအယံအာကုဘချေရတဲ့ရှောလူရဲ့သားတော်တွေလည်းသူနဲ့အတူသေဆုံးခဲ့ရတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်ဘိသိက်ပြောက်ပြီးတော့နှလုံးသားမလှတော့စိုးညစ်သောဝိညာဉ်ဆိုးရဲ့နှောက်ယှက်မှုကိုခံရသောရှောလူဘဝစသိမ်းမလှတဲ့အပြင်သူအားကိုးရတဲ့သားတွေပါဆုံရှုံခဲ့ရတယ်ဆိုတာကိုကျမတို့တွေ့ရှိရတယ်။ဒါကြောင့်ကျမတို့ဒီစိုးသောဝိညာဉ်ကိုလက်မခံပါနဲ့။မှောင်မိုက်တကူကိုလက်မခံပါနဲ့။အဆုံးသတ်မလှဘူးဆိုတာကိုကျမတို့တွေ့ရှိရတာဖြစ်ပါတယ်။သူကြောက်တဲ့ဒါဝိဒ်ကသူ့ကိုလုံးဝမတတ်ခဲ့ပါဘူး။တတ်ဖို့အခွင့်ရတာတောင်မတတ်ခဲ့ဘူးဆိုတာကိုကျမတို့တွေ့ရှိရပါတယ်။ဒါကြောင့်ဓမ္မရာဇဝင်ပထမဆုံးခန်းကြီး31နော်31အငယ်1ကနေ4ကြည့်အောင်ပြန်ပြောမယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး31အငယ်1မှ4ဖလက်တိလူတို့သည်ဣသရေလလူတို့ကိုစစ်တိုက်၍ဣသရေလလူတို့သည်ရန်သူရှေ့မှပြေးသဖြင့်ဂိလဘောတောင်ပေါ်မှ
အထိအခိုက်နှင့်လဲ၍သေကြ၏ဖိလိတ္တိလူတို့သည်ရှောလူမင်းနှင့်သူ၏သားတို့ကိုပြင်းထန်စွာလိုက်၍ရှောလူ၏သားယောနသန်အဘိနဒပ်မေလခိရွှတို့ကိုတတ်ကြ၏စစ်တိုက်ရာတွင်ရှောလူသည်အလွန်ခံရ၏လေးသမားတို့၏မြာမှန်၍အလွန်နာသောကြောင့်လက်နက်ဆောင်လူလင်ကိုခေါ်ပြီးလျင်သင်ဓာကိုထုတ်၍ငါကိုထိုးလောသို့မဟုတ်အယေပြားလေးချင်းကိုမခံသောသူတို့သည်လာ၍ငါကိုထိုးပြီးမှမယိုမသေးညှင်းဆဲကြလိမ့်မည်ဆိုတော်လေလက်နက်ဆောင်လူလင်သည်အလွန်ကြောက်၍မပြုတ်ဘဲနေသောကြောင့်ရှောလူသည်ထိုဓာကိုယူ၍ထောင်ပြီးလျင်ဓာသွားပေါ်မှာလဲ၍သေ၏စိတ်မကောင်းစရာပဲရှောလူရန်သူလက်နဲ့လေးများမိတယ်ဝေဒနာပြင်းထန်တယ်ဒါပေမဲ့မသေးမရှင်ဖြစ်တယ်အဲ့ဒီခါမှာလက်နဲ့ကင်တဲ့စစ်သားလေးတယောက်ကိုတွေ့တယ်လာငါ့ကိုဓာနဲ့ထိုးစမ်းနေမထိုးရင်ငါ့ကိုအယေပြားလေးချင်းကိုမခံတဲ့ဖိလိတ္တိတွေကလာပြီးတော့ငါ့ကိုမယိုမသေးပြုတ်ကြလိမ့်မယ်ဒါကြောင့်နေငါ့ကိုတတ်လိုက်ပါတော့ဒါမဲ့ဟိုကစစ်သားကိုရှင်ဘီကို तू မတတ်ရဲဘူးဒါကြောင့်ကျွန်တော်မလုပ်ပြရစေနဲ့ကျွန်တော်မလုပ်ပြရစေနဲ့ဆိုတဲ့အခါမှာရှောလူဘာလို့လဲသူ့ဓာကို तू ပြန်ထောင်၍ဓာကိုထောင်၍အဲ့ဒီဓာသွားပေါ်မှာသူ့ကိုယ်သူမှောက်ရက်လဲပြီးတော့သေတယ်ဒါကြောင့်ထာဝရဘုရားရဲ့ဗိသိက်ခံရသောဒါဝိဒ်ကိုမနာလိုမုန်တီသောရှောလူရဲ့ဇသိမ်းမလှတဲ့အပြင်သားများရဲ့ဇသိမ်းလည်းမလှခဲ့တဲ့အတွက်ကြောင့်ကျမတို့ရဲ့အသက်တာကျမတို့နှလုံးသားများကိုပြင်ဆင်ဖို့ရန်အတွက်အယံပဲလိုအပ်ပါတယ်ဗိသိက်ရှိသောသူအသုံးတော်ခံအသင်းတော်ကလည်းမာနကြီးခြင်းဘဝင်မြင့်ခြင်းထောင်လွှားခြင်းမရှိဖို့လေအယံအရေးကြီးပါတယ်အသုံးတော်ခံလာရတဲ့အခါမှာကိုယ်နာမည်ကြီးဖို့လုံမစားဖို့အယံအရေးကြီးပါတယ်ပေါ်ပူလာဖြစ်ဖို့ကိုဝင်ငွေရဖို့အကောင်းဆုံးသောစီးပွားရေးလုပ်ငန်းတစ်ခုကဲ့သို့ဖခင်ရဲ့အမှုတော်ကိုမလုဆောင်ဖို့လိုပါတယ်ဖခင်ကိုချစ်တဲ့စိတ်နဲ့ပဲလုပ်မယ်ဆိုရင်အဲ့ဒီဗိသိက်ဒီအစဉ်အမြဲအသင်းတော်ပေါ်မှာထိုပုဂ္ဂိုလ်ပေါ်မှာအမြဲတမ်းတည်မြဲနေမှာဖြစ်ပါတယ်အရင်တော့ကဗိသိက်ဆိုတာတယောက်ကနေတယောက်ကိုကူးတယ်ဗိသိက်ရွေ့တယ်ဆိုတာရှိတယ်ဒါပေမဲ့ဒီခေတ်ကြီးမှာတော့ဗိသိက်ဒီတင့်ထန်ကနေသူများရှိကိုမရွေ့သွားပါဘူးနော်ဗိသိက်ဒီမရွေ့သွားပါဘူးနော်အဲ့ဒီဗိသိက်ကြီးကိုလည်းအရန်တောင့်တနေစရာမလိုပါဘူးသင်နာခံခြင်းရှိရင်နာခံနဲ့အရောက်သင်ပေါ်မှာဗိသိက်ကရောက်လာမှာပဲဖြစ်ပါတယ်အဲ့တော့ကို့မှာအကယ်၍မြန်ဘုရားရှင်ကဗိသိက်ပေးထားတာတကယ်ရှိတယ်ဆိုရင်အဲ့ဒီဗိသိက်ကမပြောက်ပါဘူးတခုပဲရှိတယ်ကိုကဘုရားစကားကိုမနာခံနှလုံးသားမလှတဲ့အခါမှာအဲ့ဒီဗိသိက်မထင်ရှားတော့ကို့အထက်မှာရှိတဲ့တန်ရှင်သောဝိညာဉ်တော်သည်လှုပ်ရှားတက်ကြွခြင်းမရှိတော့ဘဲနဲ့တန်ရှင်သောဝိညာဉ်တော်ကတိတ်တိတ်ကလေးနဲ့ညင်ဝတ်စွာညင်သက်စွာနေတော့တာဖြစ်တယ်ရှမွေလသည်ရှောလူထံကိုဘယ်တော့မှမလာတော့တယ်လို့မျိုးမဟုတ်ဘူးရှိတယ်ကိုယ်ထဲမှာခရစ်တော်ရှိတယ်ကိုယ်ထဲမှာဝိညာဉ်တော်လည်းရှိတယ်ဒါပေမဲ့ဝိညာဉ်တော်သည်ပေါ်လွင်ထင်ရှားပြခြင်းမိမိအပြင်မရှိတော့တာငြိမ်သက်စွာနေတာပဲဖြစ်ပါတယ်ဒါကြောင့်ဖယားရှင်စကားကိုနားထောင်လျက်ဖယားခိုင်းတဲ့အလုပ်ကိုဖယားကိုချစ်တဲ့စိတ်နဲ့လုပ်မယ်ဆိုရင်တင့်ရဲ့ဗိသိက်ဒီပြန်လဲပြီးတော့ထင်ရှားလာမှာဖြစ်ပါတယ်အာမင်ဟာလေလုယာအဲ့တော့ဟုတ်ပါပြီနောက်ဝိညာဉ်ချင်းတူတဲ့အကြောင်းဆက်ပြောမယ်အဲ့တော့ဝိညာဉ်ချင်းတူတယ်လို့ပြောတဲ့အခါမှာထာဝရဘုရားရဲ့ဝိညာဉ်နဲ့ထာဝရဘုရားရဲ့ဝိညာဉ်အဲ့ဒါကဓမ္မဟောင်းခေတ်ကဒီခေတ်မှာဆိုရင်ခရစ်တော်ရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့ဝိညာဉ်အဲ့တော့ထာဝရဘုရားရဲ့ဝိညာဉ်ဆိုတာလေတန်ရှင်သောဝိညာဉ်တော်ခရစ်တော်ရဲ့ဝိညာဉ်ဆိုတာလေတန်ရှင်သောဝိညာဉ်တော်ဒါကြောင့်လူတယောက်နဲ့တယောက်အထဲမှာရှိတဲ့ဝိညာဉ်ချင်းတူရင်တယောက်နဲ့တယောက်ချစ်ကြတယ်သူ့အထဲမှာလေတန်ရှင်သောဝိညာဉ်တော်ကိုယ့်အထဲမှာလေတန်ရှင်သောဝိညာဉ်တော်ဝိညာဉ်ချင်းတူရင်ချစ်တတ်ကြတယ်ဝိညာဉ်ချင်းမတူရင်မချစ်တတ်ကြဘူးအိမ်တိုင်းမှာကြည့်လိုက်သူကအဖေသမီးသူကအမေသားဘာဖြစ်လို့အဖေသမီးနဲ့အမေသားအဖေတစ်ဖွဲ့အမေတစ်ဖွဲ့အဖေသမီးနဲ့အမေသားဘာလို့အုပ်စုတစ်ခုကွဲပြားနေတာတော့တချို့အဖေတွေကပြောတယ်ငါသမီးပဲချစ်တာအမေတွေကပြောတယ်ငါသားပဲချစ်တာဘာဖြစ်လို့များအဲ့ဒီလိုကွဲပြားနေကြတာတော့မှတ်ထားပါဝိညာဉ်ချင်းတူတယ်လို့ချစ်တယ်ဝိညာဉ်ချင်းမတူရင်မချစ်ဘူး
နော်အထဲမှာရှိတဲ့ဝိညာဉ်ကဘာဝိညာဉ်လဲခရစ်တော်ရဲ့ဝိညာဉ်ဟုတ်ရဲ့လားပြန်လဲစစ်ဆေးကြည့်ဖို့လိုအပ်ပါတယ်အင်္ဂလိပ်စကားပုံတစ်ခုရှိတယ်အမွေးတူတဲ့ငှက်ချင်းပေါင်းနေတဲ့ချင်းစကားပုံတစ်ခုရှိတယ်နှနောက်အမဲသည်နှနောက်အမဲနဲ့ပဲပေါင်းနေတဲ့ကျမတို့ပင်လုံနှစ်ချင်းအသင်းတော်မှာကျမတို့အသင်းတော်ဒီဆေးဖြတ်စကားမဟုတ်ဘူးမူရစ်စေဝါဖြတ်တဲ့စကားမဟုတ်ဘူးယေရှုသည်အသက်ရှင်တဲ့ဘုရားဖြစ်ကြောင်းပြောတဲ့နေရာပြီးတော့မှအဲ့ဒီယေရှုခရစ်တော်ကိုစိတ်နှလုံးအကျွမ်းမဲ့လူတစ်ယောက်ယုံကြည်ပြီဆိုရင်သူ့ကိုဝိညာဉ်စုကျေးဇူးတွေနဲ့လက်နက်တွေတက်ဆင်ပြီးတော့မှပြန်လဲ၍မောင်မိုက်တကူကိုတွန်းလှန်နိုင်တဲ့စစ်တီတော်ခေါင်းတွေဖြစ်ဖို့ကျမတို့ပြုစုပြောထောက်မွေးထုတ်ပေးတယ်ဖျားစကားကိုနာကန်တော်သူများဖြစ်ဖို့သူကိုယ်တိုင်အညစ်အကြေးတင်ခြင်းအရေးတွင်ခြင်းနဲ့ကင်းရှင်းတဲ့ခရစ်တော်ကိုဆက်သဖို့ရန်ထိုက်တန်သောသူတို့သမီးဖြစ်လာဖို့ပင်လို့အသင်းတော်သည်ပြုစုပြောထောင်ရရှိတယ်တချို့သောပုဂ္ဂိုလ်များမူရစ်စေဝါဒေဆွဲပြီးတော့လာတယ်သူတို့ပြောတဲ့အထက်မှာမူရစ်စေဝါကျမသိတာကယာမစိတ်ကြွစေနော် WY ဆေးပြဒါကျမဒီလောက်ပဲသိတယ်ဒါပေမဲ့သူတို့ပြောတဲ့အခါကျမှအိုးများလိုက်တာမူရစ်စေဝါတွေဒါပေမဲ့တချို့သောပုဂ္ဂိုလ်များတို့သည်သူတို့အထက်ကမှောင်မိုက်တကူတွေကျမတို့ရှင်းပေးပြီးတော့မှဖယားရှင်ရဲ့နှုတ်ကပတ်တော်မြတ်ကိုပြောလိုက်တာနဲ့ပထမဦးဆုံးနေ့မှာပဲသူတို့အသက်တာပြောင်းလဲသွားတယ်အဲ့ဒီမူရစ်စေဝါကိုသူတို့လုံးဝပြန်လဲသုံးဆွဲခြင်းမရှိတော့ဒါကတချို့တရားမှာ80%ကပြောင်းလဲတယ်ဒါပေမဲ့ကျန်တဲ့20%လောက်ကတော့မပြောင်းလဲဘူးတလားနေပေမဲ့လည်း तू မပြတ်ဘူးပြန်လည်းမပြောင်းဘူးအေးနှစ်လနေတော့လေသူကမူရစ်စေဝါမပြတ်ဘူးတချို့ကကြတော့မူရစ်စေဝါယာမစိတ်ကြွစေမက်သဒုံဆိုတာတွေပြတ်သွားပြီးတော့စစ်လိတ်တော့ကြံတယ်များသောအားဖြင့်စစ်လိတ်ပဲကြံတဲ့လူတော့များပါတယ်ကြံတဲ့ဟာတွေတော့ပင်လုံကိုရောက်ရင်ဘုရားသခင်ကျေးဇူးတော်ကြောင့်ဘုရားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကြောင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကြောင့်ပြတ်သွားတာများတယ်ပြန်လေပြီးတော့မူရစ်စေဝါမသုံးဆွဲတော့တာများတယ်ဒါပေမဲ့ကျွန်မတွေ့ဘူးတယ်တယောက်နှစ်ယောက်တော့ရှိတယ်မူရစ်စေဝါအဖြူပါမပြတ်ဘူးဆိုတာကိုတွေ့ရတယ်ပြတ်တယ်ဆိုသူတို့ကပင်လုံတင်တော့မှနေရင်ပြတ်တယ်သူတို့အိမ်သူတို့ပြန်ရင်မပြတ်ဘူးအဲ့လိုမျိုးတွေတွေ့ကြရတယ်အဲ့တော့အဲ့ဒီလိုမျိုးမူရစ်စေဝါသုံးဆွဲတဲ့သားသမီးကိုမိဘတွေကလည်းသူတို့လည်းမနိုင်ဘူးဒါကြောင့်သူတို့မနိုင်ဘူးဆိုရင်သူတို့ကပင်လုံတင်တော့ပို့တာပဲပင်လုံတင်တော့စစ်ဖြတ်စကန်လည်းမဟုတ်နော်ဒါပေမဲ့သူတို့ကပင်လုံတင်တော့ပို့တယ်မကောင်းကြောင်ပို့ပေါ့လေတနည်းအားဖြင့်ပြောမယ်ဆိုအိမ်မှာသုံးစားလို့လည်းမရတဲ့အမိုက်ကိုပင်လုံမှာလာပစ်တာဖြစ်တယ်ကျမတို့ရန်ကုန်မှာအရင်တော့အလုံးအမိုက်ပုံဆိုတာရှိတယ်အခုတော့မြောက်ဥက္ကလာလားရွှေပောက်ကန်လားရွှေပြည်သာလားရောက်သွားပြီเนาะအရင်တော့အလုံးအမိုက်ပုံဆိုနာမည်ကြည့်ဖို့အိုးအမိုက်ပုံကြီးကနဲတာကြီးမဟုတ်ဘူးအိမ်စိတ်လုံးစားလောက်ရှိတယ်အခုလည်းပင်လုံမှာအဲ့လိုပဲအမိုက်တွေလာပုံရတယ်ဒါမှကျမစိတ်မဆိုးဘူးဘာဖြစ်လို့လဲသိလားအမိုက်ကနေရွှေဖြစ်လို့ရတယ်လေအာမင်အမိုက်ကနေရွှေဖြစ်လို့ရတယ်ဟာလေလုယာဒါကြောင့်ကျမဒီအမိုက်ကလေးတွေကိုရလာတဲ့အခါမှာရွှေဖြစ်ပါစေတော့ဆိုတဲ့စိတ်နဲ့မနဲ့ဆိုရင်9နာရီခွဲဆိုရင်ချက်ပယ်ကိုဆင်းနှုတ်ကပတ်တော်တွေဝင်ငါချီးမွမ်းကိုးကွယ်မျက်မှောက်တော်ထဲမှာသူတို့စိတ်ဝင်ကိုယ်လည်းစိတ်ဝင်သူတို့လည်းမျက်မှောက်တော်ထဲမှာစိတ်ဝင်ပြီးတော့နေတဲ့အခါမှာသူတို့လည်းမျက်ရည်ဖြိုင်ကြပြီးတော့မိမိရဲ့အပြစ်တွေကိုပြန်လဲမြင်အောင်ပြီးတော့မူရစ်စေဝါတွေပြတ်သွားကြတယ်ဒါပေမဲ့မပြတ်တဲ့စုံပြူတွေတော့ရှိနေတယ်ဟုတ်ပြီအဲ့ဒီစုံပြူလေးတွေအကြောင်းပြောမလို့စုံပြူလေးတွေရှိတယ်သူက14ကကျန်နေတယ်သူတို့ရောက်တာ1လရှိပြီ2လရှိပြီ3လရှိပြီတချို့ဆို6လလောက်ကြာပြီဆက်လေလည်းမပြတ်သေးဘူးအိမ်သားထဲမှာသွားခိုးတောက်တုံးမယ်အဲ့ဒီအချိန်မှာလူသစ်တွေလည်းရောက်လာတယ်နောက်ထပ်မူရစ်စေဝါဆွဲတဲ့လူငယ်လေးတွေရောက်လာတယ်ကဲတားရီသူ့ရဲ့နာမည်ကတော့ဆိုပါတော့နာမည်လွှဲပြောတာနော်သူ့ရဲ့နာမည်ကတော့မာလတဲ့သူ့ရဲ့နာမည်ကတော့အဒီးတဲ့မိတ်ဆက်ပေးစရာမလိုဘူးသူကမြကြီးနားကလာတာသူကဖကကလာတာသူကမွန်းညင်းကလာတာသူကမူဆယ်ကလာတာသူကနန်းဖကာကလာတာလို့မိတ်ဆက်ပေးစရာမလိုဘဲနဲ့သူတို့ဒီအချင်းချင်းရင်းနှီးသွားကြတယ်အချင်းချင်းပေါင်းဖော်သွားကြတယ်အိမ်သားထဲမှာမိတ္တဟာရတွေဖြစ်ကြတယ်ဘာဖြစ်လို့လဲကျွန်မပြောနေနားလေလားမသိဘူးအထဲကတယောက်နဲ့တယောက်သူကတွေ့တာနဲ့ကြည့်လိုက်တာနဲ့ဟာဒီကောင်ဆေးပဲသိသွားပြီမိတ်ဆက်ပေးစရာမလိုဘဲနဲ့ယဉ်နေသွားပြီအဲ့ဒီခါမှာနောက်ရောက်လာတဲ့ပုဂ္ဂိုလ်ကကျွန်တော်တို့ခြံတကားတောက်ခတ်ထားတာဘယ်သူမှထွက်လို့မရဘူးသူ့အချိန်မတန်ရင်ညနေ6နာရီမထိုးဘဲနဲ့ခြံတကားဖွင့်မပေးဘူးကျွန်တော်တို့တော့ကိုင်ကလက်ထဲမှာပဲတော့ရှိတယ်သူတို့ထွက်လို့မရဘူးအဲ့ဒီခါမှာသူတို့ဘာလုပ်လဲ
အရင်ရောက်တဲ့လူကိုသူတို့ကအကူကြီးတောင်းတယ်တကယ်ချင်းငါတောက်ချင်တယ်အရင်ရောက်တဲ့လူကတော့နည်းနည်းပါအပြင်ထွက်ခွင့်ရှိတယ်ဆိုတဲ့အခါမှာအရင်ရောက်တဲ့လူကနောက်ရောက်တဲ့လူကို support လုပ်လိုက်တယ်နောက်ရောက်တဲ့လူကသင်္นานကကောင်းကောင်းမတက်ရသေးသူတို့အထက်ကနှစိုးဝိညာဉ်ဆိုမောင်မိုက်တကူတွေမရှင်းရသေးခင်မှာပဲသူဒီပြက်เสียအကြောင်းမရှိပဲနဲ့နော်အရင်လူမပြက်တဲ့အမိုက်ကလေးများပေါ့နော်အမိုက်ကနေရွှေမဖြစ်ပဲနဲ့အမိုက်ကနေအမိုက်ဖြစ်နေတဲ့ပုံကိုများနဲ့ဝိညာဉ်ချင်းတူတဲ့အတွက်ကြောင့်ရင်းနှီးသွားပြီးတော့သူတို့နောက်ထပ်စလီဒီပါတွေရသွားတာတွေရှိတတ်ပါတယ်ဒါကြောင့်အထက်မှာအုပ်ဆိုးတဲ့အရှင်ကနှဆိုးလားမတရားသောသူလားခရစ်တော်လားအထက်ကအုပ်ဆိုးတဲ့အရှင်ချင်းတူရင်တယောက်နဲ့တယောက်တငယ်ချင်းတွေအယမ်းချစ်ကြတယ်လင်မယားတွေချစ်ကြတယ်သမီးသားတွေချစ်ကြတယ်အသင်းတော်တွေချစ်ကြတယ်သင်မြတ်ကြတယ်ဒါကြောင့်ကျွန်တော်တို့ဝိညာဉ်စိုးနဲ့ဝိညာဉ်ချင်းတူတာမျိုးမဟုတ်ဘဲနဲ့ထာဝရဘုရားရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်တန့်ရှင်းသောဝိညာဉ်အားဖြင့်ကျွန်တော်တို့တယောက်နဲ့တယောက်ဝိညာဉ်ချင်းတူဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုဒီနေ့ဘုရားရှင်ကကျွန်မအားဖြင့်တည်င်းပါလိုက်ပါတယ်ဒါကြောင့်ဘုရားရှင်ပြောတဲ့စကားကိုကျွန်တော်တို့သေချာနာခံဖို့လည်းလိုအပ်ပါတယ်အဲ့တော့တချို့အိမ်တော်တွေကိုကြည့်တဲ့အခါမှာလင်မယားတွေသိချစ်ကြတယ်နှစ်ဦးစလုံးကိုးကွယ်တဲ့အရှင်တူတယ်ဝိညာဉ်ရှိတာချင်းတူတယ်အမားရွေးလေးအနှဲငယ်ကိုစီရှိကြတာမှန်ပေမဲ့ခရစ်တော်ရဲ့မေတ္တာနဲ့တယောက်ကိုတယောက်သိခံနိုင်တယ်တယောက်ကိုတယောက်ခွင့်လွှတ်နိုင်တယ်သိတပံတတ်တဆုံးချစ်သွားနိုင်ကြတယ်ဆိုတာကိုတွေ့ရှိရပါတယ်အဲ့တော့ခရစ်တော်ရဲ့ဝိညာဉ်မဟုတ်ဘဲနဲ့ဝိညာဉ်ဆိုးရှိတဲ့လူတွေလည်းချစ်နိုင်ကြပါတယ်တချို့သောမိန်းကလေးတွေအပြင်ထွက်ရင်လှပတန့်ရှင်းကြော့မော့အဲ့လိုလှပတန့်ရှင်းကြော့မော့နေတဲ့မိန်းကလေးတယောက်ကပေတီးပေဆုပ်ညစ်တီးညစ်ဆုပ်ကောင်လေးတယောက်ကိုအယမ်းချစ်ပြီးတော့အိမ်အောင်ပြုတ်လိုက်တဲ့အခါမှာလူတွေကစုတ်သက်ကြတယ်ကောင်မလေးနှမျိုးလိုက်တာသူကအယံကိုတန်ရှင်းတရက်ကြော့မော့လှပတာသူယူတဲ့ကောင်လေးကညစ်တီးညစ်ဆုပ်ပေတိပေဆုပ်ဆိုပြီးတော့လူတွေကအထင်နဲ့အမြင်နဲ့ဝေဖန်ကြတာကိုတွေ့ရတယ်ဒါပေမဲ့ခမည်းအဲ့ဒါကိုဘာမှစိတ်မပူနဲ့ဘာဖြစ်လို့လဲသိလားဗမာစကားပုံရှိတယ်အသွင်မတူရင်အိမ်သူမဖြစ်ဘူးတဲ့အဲ့ဒီအသွင်ဆိုတာဘာလဲဝိညာဉ်ချင်းမတူရင်အိမ်သူမဖြစ်ဘူးအဲ့ဒါကြောင့်သူ့ထဲမှာညဉ့်ညူးတဲ့ဝိညာဉ်ရှိတယ်ကိုယ့်အထဲမှာညဉ့်ညူးတဲ့ဝိညာဉ်ရှိတယ်အဲ့ဒါအတူပေါင်းဖက်လို့ရတယ်အဲ့ဒီမိန်းကလေးကအပြင်ထွက်ရင်လှပတန့်ရှင်းကြော့မော့နေတာမှန်ပေမဲ့သူအိမ်မှာနေတဲ့ခါမှာရေတောင်ချိုးချင်မှချိုးမယ်သွားတိုက်ချင်မှတိုက်မယ်ဒါကြောင့်ကိုလည်းအာဘုတ်စောနန်းနဲ့သူလည်းအာဘုတ်စောနန်းနဲ့ဘာမှမဆမ်းချစ်လို့ရတယ်နော်ချစ်လို့ရတယ်ဒါကြောင့်နော်ဝိညာဉ်ချင်းတူရင်ပေါင်းဖော်လို့ရကြတာဖြစ်တယ်တငယ်ချင်းနော်လင်မယားသမီးစားပေါင်းဖော်လို့ရတာဖြစ်တယ်အဲ့တော့အခုချစ်တဲ့လူငယ်တွေကိုပြောချင်တယ်ချစ်သောလူငယ်များအတွက်သင်အိမ်တောင်ပြုတ်တော့မယ်အိမ်တောင်မပြုတ်ရသေးဘူးဆိုအိမ်တောင်ပြုတ်တော့မယ်ဆိုပြီးစဉ်းစားတဲ့အခါမှာဒီမိန်းကလေးချောလားမချောလားဒီယောက်ျားလေးပိုက်ဆံရှိလားမရှိလားအတိတ်ကခမည်းတွေးတော့စဉ်းစားရမယ့်အရာမဟုတ်ဘူးအတိတ်ကသင်စဉ်းစားရမယ့်အရာနဲ့တွေးခေါ်ရမယ့်အရာကဝိညာဉ်ချင်းတူသလားမာလခီအနာဂတိကျမ်းအခန်းကြီးနဲ့အငယ်7တစ်ချက်ပဲပါမယ်ယူဒအမျိုးသည်တစ္ဆာပြည့်၏ဣသရေလပြည်သူဂျေရုရှလင်မြို့သားတို့သည်ယွန်ရှာပွဲသောအမှုကိုပြုကြ၏ယူဒအမျိုးသည်ထာဝရဘုရားချစ်တော်မူသောတန်ရှင်းခြင်းတရားတော်ကိုရှုံချ၍တပါးအမျိုးဖျား၏သမီးနှင့်လက်ထပ်ပါသည်တကားဒီညမှာဘာဖြစ်လို့မြန်မယုံကြည်သူတပါးအမျိုးဖျားရဲ့သမီးနဲ့လက်ထပ်တာကိုမာလခိအားဖြင့်ဖျားရှင်ဘာလို့တားဆီးခဲ့ရသလဲနေဟမိတွေမှာလည်းကျမတို့တွေ့ရမှာဖြစ်ပါတယ်ဘာဖြစ်လို့မယုံကြည်သူနဲ့အိမ်တော်မပြုတ်ခိုင်းတာလဲဆိုတော့ဝိညာဉ်ချင်းမတူလို့ဖြစ်တယ်တယောက်ကမတရားသောသူရဲ့ဝိညာဉ်တယောက်ကထာဝရဘုရားရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်သူတို့တယောက်နဲ့တယောက်ခန္ဓာကိုယ်ကိုမက်မောခြင်းမက်မောမယ်တယောက်ရဲ့စီးပွားဥစ္စာကိုတယောက်မက်မောခြင်းမက်မောမယ်ဒါပေမဲ့သူတို့တကယ်တမ်းဟောဒီအတွင်းဝိညာဉ်နှလုံးသားတွေကသူတို့မချစ်နိုင်တဲ့အခါမှာရေရှည်မှာသူတို့ပြဿနာတက်တယ်ဒါ
တချို့သောသူများအိမ်အောင်ပြုတ်ခြင်းလို့ယဉ်နေချင်းမင်္ဂလာခံလိုက်တော်လေအတွင်းထဲကသူ့အတွင်းထဲကတစ်သက်ပတ်လုံးကကိုးကွယ်လာခဲ့တဲ့ဝိညာဉ်ဆိုးတွေမထွက်တဲ့အခါမှာမိမဖျားကြောင့်သွားလဲမကြိုက်ဘူးမိမဖျားရှိခိုးရင်မကြိုက်ဘူးယောက်ျားဖျားကြောင့်သွားရင်မကြိုက်ဘူးအထူးသဖြင့်ကတော့အခြားသောဘာသာစကားပြောရင်သူ့အထက်ကမှောက်မိုက်တကူကနည်းနည်းမှကိုနေလို့မရတော့ဘူးဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်ဒါကြောင့်အိမ်အောင်ပြုတ်တော်မယ်ဆိုရင်လူငယ်မောင်မယ်များဒီနေ့သေသေးချာချာမှားလိုက်ချင်ပါတယ်ဝိညာဉ်ချင်းတူရဲ့လာဆန်းစစ်ပါဝိညာဉ်ချင်းတူတာကိုဝိညာဉ်တဘိုးညီတယ်လို့ခေါ်တယ်နော်ဝိညာဉ်ချင်းမတူတာကိုဝိညာဉ်တဘိုးမညီဘူးလို့ဖခင်ကသတ်မှတ်တာဖြစ်တယ်ဒါကြောင့်အိမ်တောင်ပြုတ်တဲ့ကိစ္စပဲဖြစ်စီးပွားရေးလုပ်ငန်းကြောက်လုပ်ငန်းမြည်သည့်လုပ်ငန်းကိုလုပ်တာပဲဖြစ်အသင်းတော်လုပ်ငန်းဖယားရှင်ရဲ့အမှုတော်ကိုဆောင်ရွက်တာပဲဖြစ်ဝိညာဉ်ချင်းတူဖို့တဘိုးချင်းညီဖို့ဒီအလွန်အရေးကြီးတာဖြစ်ပါတယ်ဥပမာလေးတစ်ခုကျွန်မပြောပြမယ်လူတယောက်ကပစ္စည်းတစ်ခုကိုတဘိုးနဲ့ထမ်းတယ်ရှေ့ကပစ္စည်းကစိုက်သေးတယ်အလေးချိန်ပေါ့တယ်နောက်ကပစ္စည်းကအလေးချိန်စီးတယ်အဲ့ဒီခါမှာဘလို့နေမလဲနောက်ကအထုပ်ဒီကိုနောက်ကျောကိုပုတ်ဆိုလာရိုက်မယ်နော်တမမို့နော်ကျွန်တော်တို့ရေပုံးထမ်းတယ်ရှေ့ရေပုံးကအရန်လေးတယ်ရေအပြည့်နဲ့နောက်ကရေပုံးကသေးသေးလေးဘလို့နေမလဲရှေ့ဘက်ကိုတပူကြီးကစိုက်ကြမယ်နော်ထမ်းတဲ့အခါမှာ balance မဖြစ်ဘူးနောက်လေသမားတွေကလေထုံတဲ့အခါမှာတပူးမှာနွားနှစ်ကောင်တင်ရတယ်ဒီဘက်မှာနွားတစ်ကောင်ဘယ်ဘက်မှာနွားတစ်ကောင်ညာဘက်မှာနွားတစ်ကောင်တင်ရတယ်ဟုတ်ပြီကဲလေသမားကလေထုံလိုက်ပြီအဲ့ဒီခါမှာနွားတစ်ကောင်ကတောင်ဘက်ကိုသွားခြင်းတယ်နွားတစ်ကောင်ကမြောက်ဘက်ကိုသွားခြင်းတယ်နွားတစ်ကောင်ကနောက်ကိုဆုတ်တယ်နွားတစ်ကောင်ကရှေ့ကိုတိုးတယ်အဲ့ဒီလေသမားဘယ်လိုလေထုံရမလဲကျမတို့ခရိယာအသင်းတော်ဂိုင်းကနာတွေဖယားသခင်သွားစေချင်တာရှေ့တဲ့တချို့ကတောင်ဘက်ကိုသွားတယ်တချို့ကမြောက်ဘက်ကိုသွားတယ်တချို့ကအရှေ့တိုးခြင်းတယ်တချို့ကနောက်ဆုတ်ခြင်းတယ်အသင်းတော်တစ်ခုမှာဒါမှမဟုတ်အသင်းတော်အသီးသီးမှာဘယ်လိုလုပ်ကြမလဲသင်းအောင်ဆရာကသွားခြင်းတာရှေ့သင်းတော်ကမလုပ်ပါနဲ့နောက်ဆုတ်သင်းအောင်ဆရာကဒလိုလုပ်ငန်းတွေလုပ်ချင်တယ်ဘုရားရှင်အမှုတော်အတွက်ဘယ်လိုကုန်ကြခြင်းလဲဘာနာရင်းကဘာပြောလဲပတ်စံကုန်တယ်ဘန်ဒိုးရဖို့ထည့်ထားတာဘလို့မှညှိလို့မရဘူးဘာဖြစ်လို့လဲဝိညာဉ်ချင်းမတူလို့ဖြစ်တယ်အဲ့တော့ကျွန်မပြောပြမယ်ဥပမာလေးတစ်ခုပေါ့နော်ကျွန်တော်တို့အသင်းတော်စတီထောင်နဲ့1993ခုနှစ်မြောက်တကုံမှာအသင်းတော်စတီထောင်တော့ကျွန်တော်တို့နှစ်ချင်းများရဲ့ထုံးစံအတိုင်းအသင်းတော်မှာနာယကကြီးတွေရှိတယ်ဥက္ကဋ္ဌရှိတယ်ဒုဥက္ကဋ္ဌရှိတယ်အတွင်းမှုရှိတယ်တွဲဘက်အတွင်းမှုရှိတယ်ဘန္နာတွေရှိတယ်အမျိုးသမီးကရေးရဌာနရှိတယ်လူငယ်ဌာနရှိတယ်အဲ့ဒီလိုဂန္ဓာအသီးသီးလေးတွေနဲ့ကျွန်တော်တို့ဖွဲ့စည်းပါတယ်အဲ့တော့ဖွဲ့စည်းပြီးတော့ပထမဦးဆုံးသော first meeting ထိုင်ပါတယ်အဲ့ဒီကမှကျွန်တော်တို့ဆွေးနွေးရင်းနဲ့အသင်းထောက်လူကြီးအသင်းတော်လူကြီးဖြစ်တဲ့အမျိုးသမီးကြီးတူကထပြီးတော့ဆရာနဲ့ဆရာမတို့အတွက်လစာကိုအသင်းတော်ကမပေးနိုင်ဘူးဒါကြောင့်ကျမတို့ကအဲ့လိုမျိုးလစာမပေးနိုင်တော့လေကျမကလေထမင်းဟင်းနေချက်ပြီးရောင်းပြီးတော့ဆရာတို့ဆရာမတို့ကျွေးမယ်ကျမတို့နေတဲ့အိမ်ကဈေးနဲ့နီးတဲ့အတွက်ကြောင့်ညနေရုံးဝင်တန်းတွေပြန်တဲ့အချိန်မှာပဲကလာဟင်းလေးချက်မယ်နော်တခြားဟင်းလေးတွေချက်ပြီးတော့ရောင်းရင်ပတ်စံရမယ်အဲ့ဒီပတ်စံနဲ့ဆရာမတို့မိသားစုဆရာတို့မိသားစုကိုထောက်ပံ့မယ်လို့ပြောပါတယ်သူရဲ့စေရနာကိုကျမတို့အရင်လေးစားတယ်ဆရာဦးထွန်းလင်းကထပြီးတော့ဗာပြောလဲအန်တီရဲ့မေတ္တာအန်တီရဲ့စေရနာတွေကိုကျွန်တော်အလွန်လေးစားပါတယ်ဒါပေမဲ့အန်တီကျွန်တော်တို့မိသားစုကိုအန်တီထောက်ပံ့စရာမလိုပါဘူးကျွန်တော်ဒီထာဝရဘုရားကိုအားကိုးပြီးကျွန်တော်အလုတ်ကထွက်လာတယ်ဖယားကိုပဲအားကိုးပြီးတော့အမှုတော်သာသနာတော်ကိုကျွန်တော်ဆောင်ရွက်နေတယ်ဖယားကိုအားကိုးပြီးတော့အခုအသင်းတော်တည်ထောင်နေကျွန်တော်နဲ့ကျွန်တော်မိသားစုကိုကျွေးမဲ့အရှင်သည်ထာဝရဘုရားသခင်ဖြစ်တယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကြောင့်အန်တီကျွန်တော်တို့မိသားစုကိုပဲကလာဟင်းရောင်းပြီးတော့ထောက်ပံ့စရာမလိုပါဘူးလို့ပြောလိုက်ပါတယ်ဒါကြောင့်ဆရာဦးထွန်းလင်းယုံကြည်ခြင်းနဲ့ဝန်ခံလိုက်တဲ့အရာဒီယနေ့26နှစ်ရှိပြီကျွန်တော်တို့ဒီနေ့အဲ့ဒီကောင်းကြီးရဲ့အသီးအပွင့်တွေကိုကျွန်တော်တို့ခံစားနေရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဝိညာဉ်ရေးရမှာကျွန်တော်တို့တူးနဲ့တူးတဘိုးညီဖို့အရန်အရေးကြီးတာဖြစ်ပါတယ်တဘိုးမညီရင်ဘာဖြစ်မလဲအရန်ပင်ပန်းတယ်
သွားလို့ရခရီးကိုမရောက်ဘူးလင်းနဲ့မယားမိဘနဲ့သားသမီးအသင်းတော်မှာတင်းအောင်ဆရာနဲ့တင်းထောက်ဗန္နာရိန်ဝိညာဉ်ချင်းမတူရင်လှေပေါ်မှာတက်၍တက်ခတ်တော်လဲလိုရာခရီးမရောက်နိုင်ဘဲနဲ့လင်းနေရကိုလွင့်ပါနေရတဲ့နာဝါရွက်လီငယ်လေးဖြစ်နေမှာဖြစ်ပါတယ်ဘုရားသခင်ကသူ့ရဲ့တဲရကိုချဲ့ခြင်းနဲ့သူ့ရဲ့အမှုတော်ကိုပြုပြင်ခြင်းနဲ့အသင်းတော်ရဲ့အဖြစ်သူ့ရဲ့ဘုံတကုတ်ကိုပြခြင်းနဲ့မိဘနဲ့သားသမီးနော်လင်းနဲ့မယားရောက်ခမနဲ့ချွေးမရောက်ခမနဲ့တမဲအသင်းသူတင်သားချင်းချင်းတင်းဥစရာနဲ့တင်းထောက်ဗန္နာရိများတယောက်နဲ့တယောက်တင်မြတ်စီခြင်းနဲ့မတင်မြတ်ဘဲနဲ့သူတလူငါတမင်းစစ်ခင်းနေတဲ့အခါမှာဝိညာဉ်တော်ကမပျော်ဘူးဝိညာဉ်တော်ကမပျော်ရင်ဖရာသခင်သည်ကြီးမားစွာသောအမှုကိုအသင်းတော်အဖြစ်ဒီမိသားစုအဖြစ်ပြလို့မရဘူးအမှန်တော့အသင်းတော်ဆိုတာဘာလဲမိသားစုတစုချင်းနဲ့တည်ထောင်ထားတယ်မိသားစုမှာပါဝင်တဲ့လူတစ်ယောက်ချင်းမိသားစုထဲမှာယေရှုခရစ်တော်ကိုယုံကြည်တော်သူသည်အသက်ကြောင့်မြတ်တစ်ခုဖြစ်တယ်အဲ့ဒီအသက်ကြောင့်မြတ်တွေနဲ့ခရစ်တော်ကိုဗဟိုပြု၍အသက်ကြောင့်မြတ်တွေတစ်ခုပြီးတစ်ခုထပ်ဆင့်ပြီးတည်ဆောက်ထားတာအသင်းတော်ဖြစ်တယ်ဒါကြောင့်အိမ်တော်မိသားစုမှာ9ယောက်ရှိရင်9ယောက်စလုံးဝိညာဉ်ကြီးကတဘိုးညီရမယ်ညီကိုမောင်နှမ6ယောက်ရှိရင်6ယောက်တဘိုးညီရမယ်အဲ့ဒီအခါကျတော့မှအသင်းတော်မျက်စိနဲ့မြင်ရသောအသင်းတော်ကိုပဲဖြစ်ဖြစ်မျက်စိနဲ့မမြင်ရတဲ့ Universal Church စัจ java လာအသင်းတော်ကြီးကိုပဲဖြစ်ဖြစ်ဖယားရှင်သည်တိုးပွားအောင်ဆောင်ရွက်နိုင်တာဖြစ်ပါတယ်။ဒါကြောင့်ဖယားပေးထားတဲ့ဗိသိက်ဖယားပေးထားတဲ့မိကွက်တောင်မိတ်တုတ်ဖြစ်နေပြီလားဆိုတာကိုကျွန်တော်တို့ပြန်လဲစမ်းစစ်ဖို့လိုတယ်။လူတယောက်စီတိုင်းမှာဗိသိက်ရှိတယ်။လူတယောက်စီတိုင်းမှာတရဖူရှိတယ်။လူတယောက်စီတိုင်းမှာမိကွက်ရှိတယ်။ကိုယ့်ရဲ့မိကွက်များမှိန်နေပြီလား။အသင်းတော်တွေမှာမိကွက်ရှိတယ်။အဲ့ဒီမိကွက်တွေများမှိန်နေပြီလား။ဒါကြောင့်ကျွန်တော်တို့ဒီအချိန်မီနောင်တရ၍ဝိညာဉ်ချင်းတူညီဖို့လှုပ်ဆောင်ပြီးတော့မှပေါင်းစည်းညီညွတ်ဖို့အလွန်လိုအပ်တယ်တဦးနဲ့တဦးယုံကြည်သူအချင်းချင်းရန်ဆောင်ခြင်းရန်လိုတိုက်ခိုက်ခြင်းအပြစ်တင်ရှုတ်ချခြင်းနဲ့ယနေ့မှစ၍ကင်းလွတ်ကြဖို့အလွန်ပဲလိုအပ်ပါတယ်နောက်တချို့ယောက်ျားလေးမိန်းကလေးတွေယုံကြည်သူတော့မဟုတ်ဘူးဒါမဲ့ဒီခရိယန်ယောက်ျားလေးခရိယန်မိန်းကလေးကိုလိုချင်တဲ့အတွက်ကြောင့်ယေနေချင်းမင်္ဂလာခံယူပြီးတော့အသင်းတော်ဘောင်ထဲကိုသူဝင်လိုက်တယ်ဒါပေမဲ့သူ့အထက်မှာယခင်ကကိုးကွယ်လာခဲ့တဲ့မိဘဘိုးဘွားရဲ့ရိုးရာနတ်ဆွအတတ်ပညာတွေသည်မှောင်မိုက်ကိုတွေသူ့အထက်မှာရှိနေသေးတယ်ဒါကြောင့်လင်းနဲ့မယားတကယ်တမ်းအရေးကြီးတဲ့ကိစ္စတွေတိုင်ပင်တော့မယ်ဆိုရင်ဘာမှတိုင်ပင်လို့မရဘူးဆိုတာကိုတွေ့ရတယ်ကန့်လန့်တိုက်တတ်တယ်ဆိုတာကိုတွေ့ရတယ်ကိုယ့်ရဲ့အမြင်ကခရစ်တော်ရဲ့အမြင်သူ့ရဲ့အမြင်ကမတရားသောသူရဲ့အမြင်ချင်းလည်းမတူညီကြဘူးအဲ့ဒါဘာဖြစ်လို့လဲသူကဝိညာဉ်တော်ကိုယုံကြည်သူဖြစ်လာတော့လေဝိညာဉ်တော်ကိုသူနေရာမပေးမိတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့မယုံကြည်သူကနေပြောင်းလဲလာတာနှစ်ပေါင်းများစွာကြာညောင်းခဲ့ပြီဖြစ်ပါတော့လေကိုယ့်အထက်မှာနှစ်ပေါင်းများစွာအသက်20ဆို20 30 40 50 60 90အထိကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အသွေးသားကိုယ့်ရဲ့အုံနောက်အသွေးခေါ်ထဲမှာအုံဖွဲ့တက်ချထားတဲ့မှောက်မိုက်တကိုးတွေကိုထုတ်ရမှန်းလည်းမသိထွက်အောင်လုပ်ရမှန်းလည်းမသိတချို့ကထုတ်ကိုမထုတ်ချင်ဘူးအဲ့ဒီခါမှာကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အသက်တာထဲမှာဝိညာဉ်တော်ဒီနေရာမရဇာတိပဂရိကပဲစိုးမိုးနေတယ်ဆိုတာကိုတွေ့ရှိရပါတယ်ဒါကြောင့်ဖခင်သခင်ကအမှုသစ်ကိုပြုခြင်းတယ်ဟာလေလုယာအခုတက္ကရာ2020ဒီဇင်ဘာလတဲကနေစပြီးတော့တက္ကရာ2021ထဲမှာလေဖခင်သခင်ဒီအမှုတော်ကိုပြုပြင်ခြင်းတယ်ဆိုတာကိုကျွန်မကိုဖခင်ရှင်ကဖော်ပြပါတယ်ဒါကြောင့်ဟာဘက်ကုတ်အနာဂတိကျမ်းအခန်းကြီး3အငယ်1ကိုဖတ်ရအောင်သို့တော့1ကနေစဖတ်မယ်ပရောဖက်ဟာဘက်ကုတ်ဤပထနာစကားဒီဟုသောရှီဂျောနှုတ်သခြင်းအိုးထာဝရဘုရားအကျွန်ုပ်သည်ကိုတော်ဤဗျာဒိတ်တော်တန်ကိုကြား၍ကြောက်ရွံ့ပါပြီအိုးထာဝရဘုရားယခုနှစ်များအတွင်းတွင်အမှုတော်ကိုပြုပြင်တော်မူပါယခုနှစ်များအတွင်းတွင်ထင်ရှားစေတော်မူပါအမျက်ထွက်တော်မူတော်လဲကရုဏာတရားကိုအောက်မေ့တော်မူပါကျမအသင်းသူအသင်းသားတပည့်တော်စုတွေကိုလည်းဒီအကြောင်းအရာကိုကျမဝင်ငါထားပါတယ်ဖခင်သခင်သည်တက္ကရာ2020ဒီဇင်ဘာလမှစ၍ဒီနှုတ်ကပတ်တော်ကိုကြားနာတော်နေ့မှစ၍တက္ကရာ2021အတွင်းအမှုတော်ကိုပြုပြင်ခြင်းတဲ့ထ
ထူးခြားတာလွန်စွာလှုပ်ဆောင်ခြင်းနေတယ်ကျွန်တော်တို့ပါဝင်ဖို့ရန်အတွက်ကျွန်တော်တို့အထက်မှာရှိတဲ့ဝိညာဉ်ဇိုးတွေကိုကျွန်တော်တို့ထုတ်ပစ်ဖို့လိုအပ်နေပါတယ်နော်ဟုတ်ပြီကျွန်တော်တို့ cell group များအဖြစ်တော်၎င်းတပည့်တော်စုများအဖြစ်တော်၎င်းအသင်းတော်များအဖြစ်တော်၎င်းအိမ်တော်မိသားစုများအဖြစ်တော်၎င်းတဖန်ပြန်လေ၍ဖျားရှင်သည်ဝိညာဉ်ကိုနိုးထစေခြင်းနေပြီတန်ရှင်သောဝိညာဉ်တော်နောက်မိုးကြီးကိုသွန်လောင်းခြင်းနေပြီဟုတ်ပြီနောက်ခေါင်းစဉ်လေးတစ်ခုကျွန်တော်တို့သွားရအောင်လောကမှာလူဆိုတာဘသူကိုအချစ်ဆုံးလဲရိုးသားစွာဝန်ခံကြည့်ပါဘသူကိုအချစ်ဆုံးလဲကိုအချစ်ဆုံးလူတွေကဘသူကိုအချစ်ဆုံးလဲကိုအချစ်ဆုံးရှောလူလည်းသူ့ကိုသူချစ်တယ်ယောနသန်လည်းသူ့ကိုသူချစ်တယ်ဒါပေမဲ့ယောနသန်ကသူ့ကိုသူချစ်တယ်လို့ဒါဝိဒ်ကိုလည်းချစ်တယ်ကိုနဲ့အမျှချစ်တယ်ဆိုတာဘာကိုပြောတာလဲကိုချစ်တယ်လို့ကိုအသားကိုချစ်တယ်လို့ကိုအသားကိုထိခိုက်ရင်မခံနိုင်တယ်လို့ယောနသန်ဒီဒါဝိဒ်နဲ့ပတ်သက်လာရင်ဒါဝိဒ်ဘက်မှာရပ်တူတယ်ကိုနဲ့အမျှချစ်တယ်နော်ရှောလူရဲ့မိမိကိုချစ်ခြင်းကဒုစရိုက်သူပို့ဆောင်တယ်ယောနသန်ရဲ့ချစ်ခြင်းကဒါဝိဒ်အကျိုးကိုဆောင်ရွက်ပေးတယ်ဆိုတာကိုတွေ့ရတယ်ဒါဝိဒ်ကိုချစ်တဲ့ယောနသန်ရဲ့မေတ္တာကထာဝရဘုရားထံမှလာတယ်မိမိအသက်ကိုတောင်စွန့်၍ချစ်တဲ့ခရစ်တော်ရဲ့မေတ္တာမျိုးမိမိရဲ့တပါးတည်းသောသားတော်ကိုတောင်စွန့်တဲ့ခမည်းတော်ထာဝရဘုရားရဲ့မေတ္တာမျိုးနဲ့ယောနသန်သည်ဒါဝိဒ်ကိုချစ်တယ်ဒါဝိဒ်ရှိရတဲ့မျက်စိမလွဲဘူးယောနသန်ကဒါဝိဒ်အကျိုးဆိုရင်အကုန်လုပ်ပေးတယ်သူ့အဖေရှောလူကဒါဝိဒ်ကိုတတ်ဖို့ကြံစီတဲ့အချိန်တိုင်းမှာငါအဖေကတော့ဒလိုမင်းကိုကြံစီနေတယ်ဆိုတာပြောပြတယ်တခိုးတရိုးကန်းတယ်လို့ပြောချင်ပြောလို့ရပေမဲ့ဒါဝိဒ်သည်ဝိညာဉ်အကင်းပါတဲ့လူဝိညာဉ်ရှိတဲ့လူဖြစ်သောကြောင့်ဝိညာဉ်ရှိတဲ့လူရဲ့အကျိုးကိုဖျက်ဆီးဖို့ရန်အတွက်ယောနသန်သည်မလုပ်ဆောင်ဘူးဆိုတာကိုတွေ့ရှိရပါတယ်သခင်ယေရှုကိုယ်တိုင်ဒီလောကမှာလူစားတီးနဲ့နေထိုင်ခဲ့စဉ်တုန်းကပြောခဲ့တဲ့စကားလေးတစ်ခုအရင်အရေးကြီးတယ်ကျမ်းစာအုပ်တအုပ်လုံးနဲ့အနာဂတ်ကျမ်းစာတွေအားလုံးထဲမှာအချုပ်ဖြစ်တယ်လို့တောင်းပြောထားတာဖြစ်ပါတယ်ရှင်မသက်ခရစ်ဝင်အခန်းကြီး22ရှင်မသက်ခရစ်ဝင်အခန်းကြီး22အငယ်39ကနေ39ကိုကျွန်တော်တို့တွေ့ရင်အတူတူဖတ်ရအောင်ပြန်ပြောပါမယ်ရှင်မသက်ခရစ်ဝင်အခန်းကြီး22အငယ်39မှ39ဖြစ်ပါတယ်ယေရှုကသင်ဤဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှနှင့်ချစ်လော့ဟူသောပညတ်သည်ပထမပညတ်ဖြစ်၏ကြီးမြတ်သောပညတ်လည်းဖြစ်၏ထိုမှတပါကိုနှင့်ဆက်ဆိုင်သောသူကိုနဲ့အမျှချစ်လော့ဟူသောဒုတိယပညတ်သည်ပထမပညတ်နှင့်သဘောတူ၏လောကမှာအရင်ဆုံးဘသူ့ကိုချစ်ရမလဲလူတွေကတစ်ခါလူချင်းချစ်တယ်ဒါပေမဲ့ဘုရားကိုမချစ်ဘူးတချို့ကတော့ပြောတယ်ငါတို့ကဘုရားကိုသိချစ်တာဒါပေမဲ့လူကိုချစ်လားဆိုတော့မချစ်ဘူးမှားတယ်နှစ်ခုစလုံးမှားနေပြီဘုရားကိုချစ်တဲ့လူကလူကိုချစ်တယ်လူကိုချစ်တဲ့လူကဘုရားကိုချစ်ရမယ်တကယ်ချစ်ပြောတာဘုရားရှင်ကဘာပြောလဲဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ရမယ်ဒီနေရာမှာစိတ်နှလုံးကျွမ်းမဲ့ဆိုတာဝိညာဉ်နဲ့ချစ်တာကိုပြောတာတချို့သောသူများဖခင်ကိုစိတ်နှလုံးနဲ့ချစ်တဲ့လူတွေရှိတယ်ဘယ်လိုလူမျိုးလဲကောင်းကြီးခံစားရရင်ချစ်တယ် Hallelujah praise the Lord ဖခင်သခင်ကောင်းမြတ်တယ်ဖခင်သခင်ကိုကျွန်မချစ်လိုက်တာဒါပေမဲ့သူ့လက်ထက်မှာပတ်စံမရှိတဲ့အချိန်သူအနာရောဂါခံစားပြီးအိပ်ရတဲ့မှာလဲသွားတဲ့အချိန်သူမိသားစုတွေမှာပြဿနာတွေတစ်ခုပြီးတစ်ခုတက်လာတဲ့အချိန်မှာသူဘာပြောလဲဒီဖခင်ပါဖခင်လဲဖခင်ကိုတောင်တစ်တင်လာတယ်ဖခင်ကိုတောင်မှပဲစိတ်ကောက်လာတယ်တချို့ပြောပါတယ်သူတို့လည်းသူတို့ကိုသူတို့ဂုဏ်ယူတာလားမသိပါဘူးကျွန်မဘုရားတောင်စိတ်ကောက်တယ်လို့ပြောတယ်ကျွန်မတို့ဘုရားတခါမှစိတ်မကောက်မိဘူးကျွန်မယောက်ျားဆုံးတာတောင်ကျွန်မစိတ်မကောက်ဘူးဘုရားချစ်တယ်အဲ့တော့နော်ထာဝရဘုရားကိုစိတ်လုံးကျွတ်မဲ့ချစ်ရမယ်စိတ်လုံးကျွတ်မဲ့ချစ်တယ်ဆိုတာနော်ဝိညာဉ်နဲ့ချစ်တာစိတ်နဲ့ချစ်တဲ့လူကပြောင်းလဲတယ်ဝိညာဉ်နဲ့ချစ်တဲ့လူကဘလို့အခက်ခဲပဲကြုံအဲ့ဒီဘုရားကိုအပြစ်မတင်စိတ်မကောက်ဘူးနော်ပြန်ပြီးတော့ထာဝရဘုရားငါမကိုးကွယ်ခြင်းတော့စွတ်တောင်းမတောင်းခြင်းတော့ဘူးဆိုတာမျိုးလုံးဝမရှိသူတို့စိတ်နဲ့ချစ်တာကိုကောင်းစားရင်ချစ်မယ်မကောင်းစားရင်မချစ်ဘူးနေကောင်းရင်ချစ်မယ်နေမကောင်းရင်မချစ်ဘူးအစင်ပြေရင်ချစ်မယ်အစင်မပြေရင်မချစ်ဘူးစိတ်ခံစားခြင်းနဲ့ချစ်တာဘယ်တော့မှမတည်မြဲဘူး
ဒါကြောင့်ချစ်တော်မိဘများသားသမီးများကိုမေးချင်တယ်သင်ထာဝရဘုရားကိုဝိညာဉ်အတွင်းအနဲ့ဆိုင်ဆုံးတွေကချစ်တာဟုတ်ပါရဲ့လားပြန်လဲစမ်းစစ်စေချင်တယ်ဟုတ်ပြီနောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ချစ်တာဉာဏ်နဲ့လည်းချစ်ရမယ်တဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနဲ့ချစ်လို့ပြောတယ်ဉာဏ်ဆိုတာဘာလဲအုံနောက်အတွေးအခေါ်စိတ်ကူးနော်ဒါကြောင့်ကျမတို့ကဘုရားကိုငါဝိညာဉ်နဲ့ချစ်တာငါဝိညာဉ်နဲ့ကိုးကွယ်တာဒါနဲ့မရဘူးအုံနောက်နဲ့ဉာဏ်နဲ့လည်းကိုးကွယ်တတ်ရတယ်အုံနောက်နဲ့ဉာဏ်နဲ့လည်းချီးမွမ်းတတ်ရတယ်ဘုရားရှင်နာမတော်ကိုထုတ်ပေါ်ပြီးတော့ချီးမွမ်းပါဆိုရင်အိုးဘုရားရှင်နာမတွေဘာတွေရှိတယ်ခမည်းကျမ်းစာဖတ်ထားရင်သိမယ်ဆရာကြီးပြောတာနားထောင်ထားရင်သိမယ်နော်နာမတော်တွေဖော်ထုတ်ချီးမွမ်းတတ်မယ်ဘုရားရှင်ကောင်းမြတ်ကြောင်းတွေကိုဖော်ထုတ်ချီးမွမ်းတတ်မယ်မပြောတတ်ဘူးဝိညာဉ်ကတော့တီးလို့တီးတာပဲဒါပေမဲ့မပြောတတ်ဘူးလို့ပြောရင်အဲ့ဒီပုဂ္ဂိုလ်ကအုံနောက်မရှိဘူးလို့ခေါ်တယ်ဉာဏ်မရှိဘူးလို့ခေါ်တယ်အတွေးခေါ်မရှိဘူးလို့ခေါ်တယ်ဒါကြောင့်ဘုရားကိုချစ်တဲ့အခါမှာဝိညာဉ်ပဲချစ်နေလို့မရဘူးအတွေးခေါ်နဲ့လည်းချစ်ရတယ်အုံနောက်နဲ့လည်းချစ်ရတယ်ဆိုတာကိုတွေ့ရပါတယ်ကျမကဘုရားကိုချစ်ပါတယ်တကယ်ပဲဘဝတစ်ခုလုံးပုံပြီးတော့ချစ်တယ်အသက်ကိုပေးပြီးတော့ချစ်တယ်အဲ့လိုပြောတဲ့အခါမှာလွန်တယ်လို့တော့မထင်ပါနဲ့ဥမာလေးတစ်ခုကျမပြောပြမယ်ကျမတခါတော့လုံးခင်းကိုသွားပြီးတော့သင်တန်းပေးရမယ်ဘုရားရှင်နှုတ်ကပတ်တော်မြတ်ကိုပြောရမယ်ဒါပေမဲ့အဲ့ဒီအချိန်မှာစစ်ကအကြီးကျယ်ဖြစ်နေတယ်ကာမိုင်းမှာတိုက်ပွဲတွေအများကြီးဖြစ်နေတယ်ကျမရဲ့တပည့်တွေကအတောင်ကျမကိုပြောတယ်နူးနူးမသွားပါနဲ့ရွှေ့ရွှေ့လိုက်ရအောင်စစ်ပွဲတွေငြိမ်းချမ်းသွားမှသွားရအောင်ကျမသူတို့ပြောလိုက်တယ်ငါ့ကိုဘုရားကမသွားနဲ့ဟေ့လို့ပြောရင်ငါမသွားဘူးဒါပေမဲ့ဘုရားရှင်ကသွားပါလို့ပြောထားတယ်အခုစစ်တွေဖြစ်နေတယ်နင်မသွားတော့နဲ့လို့ငါ့ကိုမပြောတဲ့အတွက်ကြောင့်ငါသွားကိုသွားရမှာပဲတကယ်ပဲတတ်မှတ်ထားတဲ့ရက်အတွင်းမှာကျွန်မရောက်အောင်သွားတယ်တကယ်ပဲဘုရားရှင်ရဲ့အကွယ်အကာကိုခံစားရတယ်ကျွန်မကဘုရားရှင်ပြောရင်ပြောတဲ့အတိုင်းဘုရားပြောတဲ့စကားသာမှန်ပါစေကျွန်မသွားဖို့လုပ်ဖို့ဘုရားခိုင်းတဲ့အတိုင်းလုပ်ဖို့ကျွန်မဝင်မလေးဘူးဟုတ်တယ်ကျွန်မအဲ့ဒီလိုကိုလင်ယောက်ျားခေါ်တော်မူခြင်းခံရတာဘုရားရှင်ကိုကျွန်မအပြစ်တင်တဲ့စကားတစ်ခုမှမပြောဘူးဒါပေမဲ့လေကျွန်မအတွေးလေးတွေထဲမှာအထူးသဖြင့်မြီးလေးတွေရလာတဲ့အချိန်မှာကျွန်မအတွေးထဲမှာဒီမြီးလေးတွေနေရာယူလာတယ်ဖျားတွေမကောက်နော်မြီးလေးတွေပါနေရာယူလာတယ်တခါတခါကျွန်မသူတို့အတွက်စဉ်းစားတယ်ငါသိလို့မဖြစ်သေးဘူးသူတို့အတွက်ငါအသက်ရှင်ရအောင်မယ်သူတို့ကငါဘာတွေတွင်တင်ရအောင်မယ်သူတို့အတွက်ငါဘာတွေလုပ်ပေးရအောင်မယ်ဆိုတဲ့အတွေးလေးတွေကျွန်မထမပေါ်လာတယ်တနေ့သောအခါဒီအကြောင်းကိုကျွန်မဘယ်သူမှမပြောဘူးဒါပေမဲ့ဘုရားရှင်ကတနေ့သောအခါကျွန်မကိုပြောတယ်မင်းရဲ့အတွေးလေးတွေလည်းငါ့ကိုပေးပါဦးဟောတခါတခါကိုတွေးလိုက်တဲ့အရာကအရင်တုန်းကတော့ဘုရားအကြောင်းပဲတွေးတယ်နော်ဘုရားအလုပ်ပဲတွေးတယ်တိုးတော်လေနောက်ပိုင်းမှာနော်အဲ့ဒါလေးတွေဟိုဒီလေးတွေတွေးလာတယ်နော်သူတို့ရဲ့ဘဝနောင်ရေးလေးတွေကိုကျွန်မတွေးလာတယ်အဲ့ဒီကမှဘုရားရှင်ကပြောတယ်မင်းရဲ့အတွေးလေးတွေလည်းငါ့ကိုပေးပါဦးဒါကြောင့်ဘုရားရှင်ကလေအတွေးလေးနဲ့တောင်မှပဲသူ့ကိုစွန့်ပစ်သွားတာမကြိုက်ဘူးခန္ဓာကိုယ်ကြီးစွန့်ပစ်သွားတာဝိညာဉ်ကိုစွန့်ပစ်သွားတာမပြောနဲ့အတွေးလေးနည်းနည်းနဲ့သူ့ကိုစွန့်ခွာသွားတာတောင်မကြိုက်တဲ့ဘုရားဒါကြောင့်သူ့ကိုချစ်တဲ့အခါမှာစိတ်နှလုံးအကျွမ်းမဲ့အတွေးဝိညာဉ်အနဲ့ဆိုင်ဆုံးတဲ့ကချစ်တည်တာမကအတွေးနဲ့ချစ်အုံနောက်နဲ့ချစ်ညံနဲ့ချစ်အတိတရားနဲ့ချစ်အဲ့လိုချစ်တာကိုလိုချင်တဲ့ဘုရားဖြစ်တယ်ပြီးတော့မှဒုတိယကတော့ကိုယ်နဲ့ဆက်ဆိုင်သောသူကိုကိုယ်နဲ့အမျှချစ်ဒါဆိုကိုယ်နဲ့ဆက်ဆိုင်သောသူဆိုတာဘာလို့လဲကိုယူထားတဲ့ယောက်ျားကိုယူထားတဲ့မိန်းမကိုယ့်ရဲ့ကိုမွေးထုတ်ပေးတဲ့မိဘကိုမွေးထုတ်ထားတဲ့ကိုယ့်ရဲ့သားသမီးကိုယ့်ရဲ့အသွေးသားနဲ့ဆက်ဆိုင်တဲ့ညီကိုမောင်နှမအသင်းတော်တစ်ခုထဲမှာရှိတဲ့အသင်းသူအသင်းသားချင်းချင်းကိုယ့်အသင်းတော်တွေကမဟုတ်တော့လေတခြားယုံကြည်သူများအသင်းတော်တစ်ပါးနဲ့တစ်ပါးဟာကိုယ်နဲ့ဆက်ဆိုင်တဲ့သူတွေပဲကိုယ့်ရှေ့မှာဒုက္ခရောက်နေတဲ့လူကိုယ့်ရှေ့မှာဘဝအခက်အခဲပြဿနာပေါ်နေတဲ့လူထိုသူတို့သည်ကိုယ်နဲ့ဆက်ဆိုင်သောသူပဲဒါကြောင့်အဲ့ဒီကိုယ်နဲ့ဆက်ဆိုင်သောသူကိုကျမတို့ကိုယ်နဲ့အများချစ်နိုင်ပါပြီလားယောနသန်ကတော့ချစ်တယ်ဆိုတာတွေ့ရတယ်ဒါဝိဒ်ကလည်းယောနသန်ချစ်တယ်လို့ပြန်ချစ်တယ်ဆိုတာကိုတွေ့ရတယ်အဲ့ဒါကတော့နောက်တစ်ပတ်ကျမဟောမယ်ဘုရားရှင်ရဲ့နှုတ်ကပတ်တော်မြတ်မှာပါလာမှာဖြစ်ပါတယ်ဒါကြောင့်လေဖျားသခင်ကိုတော်၎င်းကိုနဲ့ဆက်ဆိုင်သောလူသားအချင်းချင်းအသင်းတော်ချင်းချင်းကိုတော်၎င်းချစ်နိုင်ဖို့ရန်အတွက်ဖျားသခင်ရဲ့ဝိညာဉ်တန်ရှင်သောဝိညာဉ်တော်ကိုကျမတို့လိုအပ်နေတာဖြစ်ပါတယ်ဟုတ်ပြီဆက်လက်ပြီးတော့အိမ်တောင်ကြပြီးသူများအတွက်ပြောချင်ပါတယ်သင်ယူထားတဲ့ယောက်ျား
thing you tare main man. Thing winning gin, matuyin. Thing toalo de bandang would think Luelwene, Yamaro, Movu. Pin ban chiswa, Tekayama, Shipare. Koga she, duga anna. Koga absu, duga ame. Koga payajao, duga biazai. Paloma go ni nine low, mayabu. No? Hello. Oh, the Lusuile, Marudo, queply in Comla, the Yao queply me, the Mimanga queply me. Paso winning Yamatulo. Alule Lulua, Mayabiamu. That down, then education and put the blood in Lemisho like Bane, Matusale McKin like Bane, Pawago Yizole, Mamio like Bane. Naga Puji Mimetuga made it sudo. Nale like me like that Kaumari. Naga Payajang Tuga Biazai, Tuga Karaoke Suro. Not out at Chon 20 day. Tajang tu Karaoke through Naleki like that Kaumari. Naga Janza Pametuga gain sorry. Down at your Matubu. Tajang Nale Janza Pamani when and Gale gain so like that Kaumbate. Every look of ya, Matuza, McKinley Bani. No? Ain't no Guevule, Massinza Bani. Then Luya met look to Kubeshi. Tinga tarap ya winning it, crypto ya winning deal though, that shin no winning no go, then ya tabi soyin, winning to wood in suit down like bow. That's what go out the loloni de, go mema the loloni de, a collequa go any like there, Saganayan say, to le bama bureau, and a mangane nilamo. Mankane nilamo. Piatakishima, Gongi, Pisia landed pitney. That don't think Baluam, winning to suit down. They are winning the crypto, you're winning to this with 2 tear winning it, crypto, you're winning to Bosuta. A 2 tear winning the crypto, you're winning Pito, let the chance hold on winning about 2 tema, we only there. You are winning the shitty there, Duzia, you're winning the shitty there, so in Balumne. Erari Tutnai both in the Piat Kentama, Mia in a mere question down, people the thing at Darwin, thing look, Timbo my piashin tin tare, taboo, Timbo my piat can tin tare, win tabe, chipare. The medical she there. They and along that Nunya thing with Jim machine to then suit down pedo to the peto map young lama hopu. To let the net toy in Kamiaga paya that day. To got some guy in Kamiaga Bakam Yavian, look that day so you do. To let up young lebu, go let to Machana, Chinima, Chipare. That don't do about go beyond see Jindo to Kamiabeka name Chaba. To the Vago Kuna winning two lose on Ludo too. No, Kubeka, Mana, Machibune, Nunya thing we would be alone lu ada, Chipare. Now, Theosia, Damasia, Damamuro Saumia, Atendo Miagule, Mitane, a Piashin Popia Yaligo, Popia Jimare. Ateno, Mayan, Theosia, Mayan, Damamuro Mayan, Ewing Galicia, Mayan, Gogo Manalu Dodu, Gogo Takai Dodu, Gone Beluma, Nilo Mayare, Thinta, Panarinsura, Shijamabe. Dabi me. Di tin tau ka ngane mate lo. Di bana ringa ngane mate mya lo. Phok thok tat long me sui no. Tin twa bhe ma achu thu la ma mo bu. Ta song tiyaw do tu ka tin ko lo pyo ma le we ban tait khai lo. Eri pukko ko athin taw de ka khamya maung thok lai me, nin thok lai me so yin khamya atwet achu thu la sia a jaung mashi be ne achu yuk twa sia a jaung me shi le. Khamya athin taw de ka lu tayaw thwat twa da be a phat tin me. To me, that's like Twarabe, a petime. Tajang, Genojmaro, Mount Tochin, Ninto Chindi, Gondo Yamo Pene, To Poco Miago, Eri Theosia, Eri Damasia, Eri Ewingelicia, Cryptoye, winning, national winning ogo, Tekeya, Tare, Suyin, Mimine winning to Wosudambo, Luata, Chipare. Now, Tatia, Coco Rain Theosia, Coco Rain, Amurozang. Kokorain, Damasia, Pibiroma, a Kayu Miankoma, winning so Naso, you can look at it, do say, we say, wa. Go tema, every winning, Jenny, there, so ye, Kokorain Lemana Cantapu. Kokorain Mana cantate a bit of good Lemana cantata, Bama Samu. Babylole, the Mesra say, O Ginira. That Misra Miba O Ginira. But winching our Gogo Ginira. That our Gomana can die through le, Mana can tapu. Ericama go beat the Timasha, Chitade. Pule the Yama, ma on tapu. That only go right, suit down.
ကိုကိုယ်တိုင်တန်ရှင်သောဝိညာဉ်တော်အဖြစ်မျက်မှောက်တော်တွေကိုတိုးဝင်ကိုအထက်ကရိုးရာမောင်မိုက်တကူတွေထွက်ဖို့အတွက်ကိုဝိညာဉ်တန်ရှင်ဖို့တန့်စင်ပေးပါလို့ဘုရားသခင်ထံမှာကျမတို့အသေးလဲတောင်းလျှောက်ဖို့လိုအပ်တာဖြစ်ပါတယ်။ဘာတောင်းရမလဲတန့်စင်ပေးပါတန့်စင်ပေးပါကျွန်ုပ်ခန္ဓာစိတ်ဝိညာဉ်ကျွန်ုပ်ထဲဒုစရိုက်ရှိသမျှနော်တန့်စင်ပေးပါဒုစရိုက်တွေတန့်စင်ပေးပါမှောင်မိုက်တကူတွေတန့်စင်ပေးပါလို့ခမည်းတောင်းလျှောက်ရပါမယ်တောင်းလျှောက်ပြီးတော့ဆုတောင်းလေခမည်းတန့်စင်လေခမည်းအသင်းတော်ကိုခမည်းထိန်းချုပ်နိုင်လေတန့်ရှင်သောဝိညာဉ်တော်အပြင်အုပ်ချုပ်နိုင်လေခမည်းရဲ့အသင်းသူအသင်းသားတွေခမည်းကိုချစ်လေခမည်းကိုချစ်တာမဟုတ်ခမည်းအထဲမှာရှိတဲ့ဖခင်ကိုချစ်တာခမည်းကိုချစ်တာမဟုတ်ဘူးခမည်းအထဲမှာရှိတဲ့တန့်ရှင်သောဝိညာဉ်တော်ကိုချစ်တာဖြစ်ပါတယ်အဲ့တော့ကျမတို့ညီကိုချစ်ချင်းဆိုတဲ့ခေါင်းစဉ်လေးနဲ့နောက်ဆုံးသွားချင်ပါတယ်အာရှမိုင်းနာတူရကီပြည်မှာရှိတဲ့အသင်းတော်9ပါးပတ်မှုကျွန်းမှာအကျဉ်းခံနေရတဲ့တမန်တော်ကြီးရှင်ယောဟန်ထံကိုသေခြင်းကိုအောင်မြင်ရှင်ပြန်ထမြောက်ပြီးတော့ဖယားခရစ်တော်သည်ကိုထင်ပြ၍နော်အသင်းတော်9ပါးကိုသတိပေးခိုင်းတယ်အဲ့ဒီအသင်းတော်9ပါးကအေဖက်အသင်းတော်စမုရဏအသင်းတော်ပေရဂန်အသင်းတော်သွာတိယအသင်းတော်တာရိအသင်းတော်ဖိလာဒယ်လဖိအသင်းတော်နဲ့လော်ဒကီအသင်းတော်ဆိုတဲ့အသင်းတော်9ပါးအဲ့ဒီအသင်းတော်9ပါးကိုရှင်ယောဟန်အပြင်ဖျားရှင်သတိပေးခိုင်းတယ်အဲ့ဒီအသင်းတော်9ပါးထဲမှာစမုရဏအသင်းတော်သည်တခိအတွက်ဆိုရင်အသက်ပင်သေးသေးအယိုးပင်ကြေးကြေးအယေပင်ခန်းခန်းလှုပ်ဆောင်သောကြောင့်သူသည်သူ့ရဲ့ယနံ့သည်မွှေးကြိုင်သင်ပြန်၍ယနေ့တိုင်အောင်စမုရဏအသင်းတော်သည်တည်တံ့ရရှိတယ်နောက်ဖိလာဒယ်လဖိအသင်းတော်ဖိလာဒယ်ဖီယာရဲ့အတိတ်ပဲကညီအကိုချစ်ချင်း brotherly love ဖြစ်တယ်ဒါကြောင့်ညီအကိုချစ်ချင်းနဲ့ချစ်တဲ့ဖိလာဒယ်လဖိအသင်းတော်ဟာဧဝံဂေလိဟောရတကားကိုဖိလာဒယ်လဖိအသင်းတော်အပြင်ဘုရားရှင်ဖွင့်ပေးထားတယ်ဒါဝိမင်းရဲ့တကားတော့ကိုကန်ရတဲ့အခွင့်ရတယ်ဘုရားသခင်ဗိမာန်တော်ထဲမှာတိုင်ဖြစ်ရတဲ့အခွင့်ရတယ်စုံစမ်းနှောက်ယှက်ခြင်းတွေခံရတဲ့ကာလမှာဖိလာဒယ်လဖိအသင်းတော်ကိုဘုရားရှင်စောင့်ရှောက်တယ်ဒါကြောင့်ဖိလာဒယ်လဖိအသင်းတော်နဲ့စမုရဏအသင်းတော်သည်ရေရှည်တည်တံ့ခိုင်မြဲ၍ကြံသောအသင်းတော်၅ပါးသည်ပယ်ဖြတ်ခြင်းပယ်ရှင်းခြင်းခံရ၍ယနေ့မရှိတော့ဘူးဆိုတာတွေ့ရပါတယ်နှစ်ပေါင်း2000ကာလအတွင်းမှာဖြစ်ပါတယ်ဟုတ်ပြီခုနပြောတဲ့ဖိလာဒယ်လဖိအသင်းတော်ဒီနေ့အထိတည်တံ့ခိုင်မြဲရခြင်းရဲ့အဓိကအကြောင်းရင်းသည် brotherly love ကြောင့်ဖြစ်တယ်ညီအကိုချစ်ချင်းရှိလို့ဖြစ်တယ်သင်းဥစရာနဲ့အသင်းသားနဲ့ချစ်တယ်အသင်းသားအချင်းချင်းချစ်တယ်တခြားအသင်းတော်တွေကိုချစ်တယ်အပြစ်မမြင်ဘူးမညူဆူဘူးရံမလို့ဘူးမတိုက်ခိုက်ဘူးဒါကြောင့်လေသူ့ကိုဧဝံဂေလိဟောရတကားတွေတရားဟောရတကားတွေဖွင့်ပေးတာဖြစ်တယ်ဒီနေ့ချစ်တော်သားများသမီးများတကယ်ပဲစစ်မှန်စွာဘုရားရှင်အမှုတော်မြတ်ကိုဆောင်ရွက်ခြင်းနဲ့ဧဝံဂေလိသာသနာပြုလုပ်ငန်းတွေကိုအာရပါရတကယ်ဆောင်ရွက်ခြင်းနဲ့ကိုကြိုးရှာခြင်းတာမဟုတ်ဘူးဆိုရင်ကျွန်တော်တို့တယောက်နဲ့တယောက်မိသားစုထဲမှာအရင်ချစ်ပြီးတော့မှပြင်ပလူကိုချစ်အခြားသောအသင်းသူအသင်းသားယုံကြည်သူတွေကိုချစ်အဲ့ဒီညီအကိုချစ်ခြင်းကသာလျှင်ယောနသန်ကဒါဝိဒ်ကိုချစ်တဲ့အချစ်မျိုးနဲ့ဖခင်ရှောလုကတတ်ဖို့ကြံနာတောင်ဒါဝိဒ်အဘက်မှာရက်တီပေးတဲ့ယောနသန်အချစ်မျိုးနဲ့ချစ်တဲ့အခါကျတော့မှကျွန်တော်တို့အသင်းတော်များယုံကြည်သူများတည်တံ့ခိုင်မြဲမှာဖြစ်ပါတယ်အခုတော့ချစ်ချင်းမြတ်တာတွေထောက်ခံနေကြတဲ့အတွက်ကြောင့်အသင်းတော်တွေဟာကွယ်ပြောက်သွားကြရတယ်ဖခင်เจ้าနေရာယနေ့အခွန်တွေပဲကြံတော့တယ်တချို့နိုင်ငံတွေမှာဖခင်เจ้าနေရာ restaurant တွေဖြစ်သွားကြတယ်ကပွဲရုံတွေဖြစ်သွားကြတယ်တချို့သောနေရာတွေမှာဆိုရင်သာသနာဝင်းတွေကိုငွေနဲ့ရောင်းစားခဲ့ကြတယ်ဆိုတာကိုတွေ့ရတယ်။ယခင်ကစီပင်ခဲ့တဲ့ဖခင်ရဲ့သာသနာတော်တွေဟာစိတ်သုံးပြီးတော့ပျောက်ကွယ်နေတာဟာအဲ့ဒီချစ်ချင်းမြတ်တာတွေပျောက်ကွယ်နေလို့ပဲဖြစ်ပါတယ်။အဲ့တော့တချို့သောဘုရားကျောင်းတွေထဲမှာအဆောက်အဦကြီးကအကြီးကြီးကိုးကွယ်နေတဲ့ကလူ10ယောက်15ယောက်ပဲရှိတယ်။အဲ့လိုကိုးကွယ်နေတဲ့လူတွေထဲမှာတောက်မှာပဲအခွန်ပဲဖြစ်နေတယ်။အထဲမှာဝိညာဉ်တော်မရှိပဲနဲ့နော်အခွန်ပဲဖြစ်နေတယ်ဆိုတာကိုဝမ်းနဲ့ကြေကွဲစွာတွေ့ရှိရတာဖြစ်ပါတယ်
ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများယောနသန်နဲ့ဒါဝိဒ်လိုတဦးကိုတဦးကိုနဲ့အမျှချစ်ကြမယ်ရန်သူလက်ကနေကွယ်ကာပေးမယ်ကိုချစ်တယ်လို့ကိုနဲ့ဝိညာဉ်ချင်းတူတဲ့လူတွေကိုလည်းချစ်မယ်ဝိညာဉ်ချင်းမတူသေးရင်လည်းတူပါမည်အကြောင်းဆုတောင်းမယ်ချစ်ချင်းမြတ်တာစာနာတနာတဲ့စိတ်နဲ့တူကိုတူချစ်ကြမယ်ဆိုရင်အဲ့ဒီလူပုဂ္ဂိုလ်အသင်းတို့အသင်းဥဆရာအဲ့ဒီဓမ္မဆရာအဲ့ဒီအသင်းတော်ကိုဖယားသခင်သည်ကောင်းကြီးအသစ်တစ်ဖန်ပြန်လဲပေးအောင်မယ်ဖယားရဲ့ဘိတ်သိက်တွေအသစ်တစ်ဖန်ပြန်လဲပြီးတော့သွန်လောင်းအောင်မယ်နိုးထမှုတွေလည်းထိုသူအဖြစ်ထိုအသင်းတော်အဖြစ်ဆက်လက်ပြီးတော့ဖြစ်ပေါ်အောင်မယ်ဆိုတာကိုဖယားရှင်ကပြောပါတယ်အသစ်တော်ဘိတ်သိက်ထမှန်သွန်လောင်းအောင်မယ်လို့ဖယားရှင်ကကျွန်မကိုမှာလိုက်ပါတယ်တရားဟောရတကားတွေအသက်လန်းတကားတွေထွတ်မြောက်ရာတကားတွေကောင်းကြီးတကားတွေဖယားရှင်ထပ်ဖွင့်ပေးအောင်မယ်ထိုအသင်းတော်အဖြစ်ထိုပုဂ္ဂိုလ်အဖြစ်မရဏနိုင်ငံတကားတွေငရေတကားတွေဒုစရိုက်တကားတွေကိုဖယားရှင်ပိတ်ပေးအောင်မှာဖြစ်ပါတယ်ထိုပုဂ္ဂိုလ်အဖြစ်ထိုလူအဖြစ်ပျောက်ဆုံးဝိညာဉ်မြောက်များစွာကိုဖယားရှင်ထပ်မံပြီးတော့ဖယားရှင်နိုင်ငံတော်တွေကိုခေါ်သွင်းအောင်မှာဖြစ်ပါတယ်ဖယားရဲ့အကွဲအကားဖယားရဲ့အဆောင်ရှောက်ဖယားရဲ့လုံခြုံမှုနှွေးထွေးမှုတွေကိုထပ်မံပြီးတော့ရရှိအောင်မှာဖြစ်ပါတယ်သင်ရဲ့တရဖူးသင်ရဲ့မိကွက်သင်ရဲ့ဘိတ်သိက်သည်ဘယ်မှရွေ့လျော့သွားမှာမဟုတ်ဘဲနဲ့ဖယားသခင်ရဲ့ဗိမာန်တော်ထဲမှာတိုင်ဖြစ်ရတဲ့အခွင့်ကိုတောင်းမှာပဲဖိလဒေလဖိအသင်းတော်ကိုပေးသလိုကျမတို့ကိုပေးအောင်မှာဖြစ်ပါတယ်ဖယားရဲ့နာမဂျေရုရှလင်မြို့သစ်ဆိုတဲ့ဖယားသခင်မြို့တော်ရဲ့နာမကို၎င်းခရစ်တော်ရဲ့နာမသစ်ကိုတော်၎င်းအဲ့ဒီလူပုဂ္ဂိုလ်အဲ့ဒီအသင်းတော်ပေါ်မှာဖယားသခင်သည်အခရာတင်ပြီးတော့ယူထိုးအောင်မှာဖြစ်ပါတယ်အဲ့ဒီလူမျိုးကောင်းကြီးတွေကိုဖိလဒေလဖိအသင်းတော်ကဲ့သို့ဒါဝိဒ်ကဲ့သို့ကျမတို့ခံစားနိုင်ဖို့ရန်အတွက်အချက်ကလေးများနဲ့ပြောသွားခြင်းနဲ့နံပါတ်1လင်းနဲ့မယားမိဘနဲ့သားသမီးချစ်သူအချင်းချင်းအသင်းတော်အချင်းချင်းညီကိုမောင်နှမအချင်းချင်းယုံကြည်သူအချင်းချင်းကိုနဲ့အမျှတယောက်ကိုတယောက်ချစ်ကြဖို့ brotherly love နဲ့ချစ်ကြဖို့မျက်နှိုးကြဖို့စီလုံးညီညွတ်ကြဖို့လိုအပ်ပါတယ်အပြိုင်အဆိုင်လုံးဝမလုပ်ကြဖို့လိုအပ်ပါတယ်နောက်နံပါတ်2အဲ့ဒီလိုချစ်နိုင်ဖို့ဆိုတာဝိညာဉ်ချင်းတူဖို့လိုအပ်တာဖြစ်တဲ့အတွက်ကြောင့်သူ့ထဲမှာလဲတန်ရှင်သောဝိညာဉ်တော်ကိုယ်ထဲမှာလဲတန်ရှင်သောဝိညာဉ်တော်ဝိညာဉ်ချင်းတူဖို့ရန်အတွက်ဆုတောင်းကြဖို့လဲလိုအပ်ပါတယ်နံပါတ်3သက္ကရာ2021ထဲကိုမဝင်မီကိုယ့်ရဲ့အိမ်သူအိမ်သားကိုယ့်ရဲ့အသင်းသူအသင်းသားအသင်းတော်အချင်းချင်းဝိညာဉ်ချင်းတူညီကြဖို့ဆုတောင်းဖို့လဲလိုအပ်ပါတယ်နံပါတ်4ယောနသန်ရဲ့စိတ်နှလုံးဟာဒါဝိဒ်ကိုမြင်တာနဲ့ဝိညာဉ်ချင်းတူမှန်ဘိတ်သိက်ရှိမှန်သူသိပြီးတော့မှစိတ်နှလုံးချင်းစွဲကပ်တယ်လို့ကျမတို့မိဘနဲ့သားသမီးလင်နဲ့မယားညီကိုမောင်နှမယုံကြည်သူအချင်းချင်းအသင်းတော်တစ်ပါးနဲ့တစ်ပါးအဲ့ဒီလိုချစ်ချင်းမြတ်တာနဲ့စွဲကပ်နေကြဖို့လေလိုအပ်တယ်ဆိုတဲ့အကြောင်းပြောကြားခြင်းပါတယ်နောက်နံပါတ်5ရှောလူကဲ့သို့ဘိတ်သိက်ပျောက်ပြီးတော့ယုံရင်ကြမ်းတမ်းဝိညာဉ်ဆိုးရဲ့အနိုင်ကျင့်ခြင်းခံရတော့သူမိမိရဲ့မုန်းတီးမှုကြောင့်မိမိမုန်းမိတဲ့လူကကိုယ့်ကိုမတတ်ဘဲနဲ့ရန်သူတနည်းအားဖြင့်ပြောရင်မတရားသောသူရဲ့အလဲထိုးခြင်းအသေးတိုက်ခိုက်ခြင်းကိုခံရ၍အဖြစ်ဆိုးနဲ့မရှုမလားသေဆုံးရတဲ့ရှောလူကဲ့သို့မဖြစ်ဖို့စင်ကြင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းပြောချင်ပါတယ်နံပါတ်6ဝိညာဉ်ချင်းမတူသေးဘူးဆိုတာကျမတို့သိတယ်ဆိုရင်ဖယားရှင်ရဲ့နှုတ်ကပတ်တော်မြတ်ကိုကျမတို့နားလေသဘောပေါက်ပြီးတော့နာခံတတ်သောသူဖြစ်တဲ့သင်ကနေအစာပြုပါကိုအသက်တာကိုအနံပါနောက်ခံရိုးရာမှောင်မိုက်တကူနဲ့ဝိညာဉ်ဇိုးတွေကိုထုတ်ပေးဖို့ဖယားရှင်လက်တော်တွေကိုအနံပါဝိညာဉ်ဘာသာစကားနဲ့များများပြောပါပြီးတော့ဖယားရှင်ကိုစိတ်နှလုံးအကျွမ်းမဲ့ကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှနဲ့ကိုယ်ကွယ်၍ချီးမွမ်းပါတက္ကရာ2021သည်သင်နဲ့သင်ရဲ့မိသားစုရောက်ခမနဲ့ချွေးမရောက်ခမနဲ့သမက်ညီကိုမောင်နှမအချင်းချင်း
အသင်းသူသင်သားအချင်းချင်းအမှုတော်ဆောင်အချင်းချင်းအသင်းတော်တစ်ပါးနဲ့တစ်ပါးစီလုံးညီညွတ်သောဝိညာဉ်ချင်းတူညီသောနှစ်သက်ဖြစ်လျက်အသစ်သောဗိသိက်အသစ်သောကောင်းကြီးမင်္ဂလာအသစ်သောကောင်းမြတ်ခြင်းတွေဖျားရှိရဲ့ညီသက်ဝမ်းမြောက်ခြင်းတွေကိုခံစားရပါစေလို့ဆုတောင်းမေတ္တာပို့ပါတယ်အရောက်တိုင်းဖျားရှင်ရဲ့အသစ်သောဗိသိက်နဲ့ပြည့်ဝနိုင်ကြပါစေညီအကိုချင်းချစ်တဲ့မေတ္တာနဲ့ချစ်နိုင်ကြပါစေအရောက်တိုင်းဖျားရှင်ကောင်းကြီးပေးပါစေအာမင်